ဆရာရဲပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များကိုကျမတို့ရဲ့ဇင်အော်ဒီယို channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီ channel ကတော့ပရိသတ်များအတွက်စိတ်ဝင်စားဖွယ်ရာဇာတ်လမ်းကောင်းများစွာကိုနေ့စဉ်တင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါတယ်ဒီနေ့မှာတော့စာရေးသူမေချိုခိုင်ခိုင်အောင်ရေးသားထားတဲ့နှလုံးသားရဲ့တဏှာမှာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဇာတ်လမ်းလေးမစတင်ခင်မှာပရိသတ်များကကျမတို့ရဲ့ channel လေးကို like and subscribe နဲ့လုပ်ပေးသွားကြပါဦးနော်နောက်ထပ်တင်တဲ့ဇာတ်ကောင်များစွာကိုတည်ရှိစေဖို့အတွက်လည်းဘေးနားအနုတီခေါင်းလောင်းလေးနဲ့နှိပ်ပေးသွားကြပါဦးရှင်။ကဲဒါဆိုရင်တော့ဇာတ်လမ်းလေးကိုအခုပဲစတင်လိုက်ပါပြီ။စာရေးသူမေချိုခိုင်ခိုင်အောင်ရေးသားထားတဲ့နှလုံးသားရဲ့တဏှာမှာနေငါ့ကိုမကူညီဘူးပေါ့။ဟုတ်လားခတ္တာ။ငါဘလို့ပြောရမလဲမသိဘူး။မကူညီချင်တာမဟုတ်ဘူးနောင်။သူ့မိုးထက်ကလည်း propose လုပ်ထားသေးတယ်။နောက်ပြီးတော့ဒါစင်ရလဲမိုးတက်ပေါ်မှာစိတ်ဝင်စားနေပုံပေါ်တယ်အဲ့ဒါကြောင့်ငါနေပေးတဲ့စာကိုသူ့ကိုမပေးရုပ်ဖြစ်နေတာနောင်နောင်ဒါဆိုဘာလို့ငါစာကိုမပေးရဲပဲနဲ့နေယူရတာလဲပေးငါပေးတဲ့စာငါ့ကိုပြန်ပေးနောင်နောင်စိတ်ဆိုးဒေါသထွက်ပြီးတော့ခတ္တာရဲ့လက်တရသူ့ရဲ့စာကိုစောင့်ဆွဲယူပြစ်လိုက်တယ်အဲ့နောက်စာရွက်ကိုစုပ်ချေလုံးထွေးပြစ်ပြီးတော့အဝေးကိုလွှတ်ပေါက်ပြစ်လိုက်ပါတယ်ပြီးတော့ခတ္တာကိုခဆူဆူတစ်ချက်စိုက်ကြည့်ပြီးအဲ့ဒီနေရာကနေထွက်ခွာလာခဲ့လိုက်တယ်။ဒီနေရာလေးကတော့ယတနာဘုံတက္ကသိုလ်ကြီးရဲ့ပရဝုံပြင်ပမှာရှိတဲ့စားတောက်ဆိုင်လေးတစ်ခုထဲမှာပါ။ခတ္တာခြေလန်းကျဲကြီးတွေနဲ့ဒေါသတကြီးထွက်သွားတဲ့ဖြိုးထက်နောင်လို့ခေါ်တဲ့နောင်နောင်ရဲ့နောက်ကျောပြင်ကြီးကိုတွေ့တွေ့လေးကြည့်ရင်လည်းမျက်ရည်ဝဲပြီးကြံရိပ်ခဲ့ရပါတယ်။တပံမျက်ဝန်းအိမ်မှာအိမ်ထုံးနေတဲ့မျက်ရည်ပူတွေကပါပြင်တက်ကိုလိမ်စင်ပြိုချလာပြန်တယ်လူသူလေးပါမမြင်ခင်မှာလက်ကင်ပေါ်ဝါလေးနဲ့ကြပြန်ကြရတုတ်ဖြစ်ပြီးတော့အဲ့ဒီဆိုင်လေးတွေကနေခတ်တာထွက်လာခဲ့လိုက်တယ်သူမရဲ့နှလုံးသားလေးကလည်းတမြင်မြင်နဲ့နာကျင်နေရပါတယ်ဆိုင်လေးတွေကထွက်လာပြီးတော့စာသင်ကန်းရှိရာတွေ့တွေ့ငင်းငင်းနဲ့သူမရှောက်လာခဲ့တယ်ဖြစ်ချင်တာမဖြစ်ရအလိုမဖြစ်ရထက်တူမကြနေတဲ့ခံစားချက်လူမသိသူမသိနှလုံးသားကိုစူးရှာနာကျင်နေစေပါတယ်အချစ်တယ်လားအချစ်ဆိုတဲ့ခံစားချက်ကိုခတ္တာသိရှိခံစားလိုက်ရတဲ့အချိန်မှာရှင်တွင်းအပြည့်နာကျင်မှုတည်ငြိမ်မှုဝမ်းနည်းမှုတွေအပြည့်နဲ့ဝေဒနာတရက်ကိုခံစားရရှိလိုက်ပါတယ်သူမရဲ့စိတ်ခံစားချက်အမျိုးမျိုးကိုဖန်တီးပုံဖော်ပေးနေသူကဖြိုထက်နောင်လို့ခေါ်တဲ့နောင်နောင်ဆိုတဲ့ကောင်စိုးလေးပဲပေါ့တစိမ်းယောက်ျားတယောက်ကိုမြင်တွေ့ရုံနဲ့ကြည်နူးရင်ခုန်ရတယ်။ပျော်ရွှင်နေမိတယ်ဆိုရင်ဒါကိုအချစ်လို့ပဲနာမည်တက်ရမှာပေါ့နော်။ဒါဆိုရင်ခတ္တာနောင်နောက်ပေါ်မှာတိတ်တခုလေးမြေတားတက်ဝင်နေမိတာပေါ့။ဒါဆိုရင်ခတ္တာမျက်ရည်သုံးရဖို့ပဲအကြောင်းရှိပါတော့တယ်။ဘာလို့လဲဆိုတော့ခတ္တာချစ်နေမိတဲ့နောင်နောက်ကတစိမ်းကိုစိတ်ဝင်စားနေရတယ်တိတ်တဆိတ်ချစ်နေရသူကသူမကိုလေးလေးရှုပြီးတော့တခြားမိန်းကလေးကိုရီးစားစားပေးခိုင်းနေဆိုတဲ့အဖြစ်ကခတ္တာရဲ့နှလုံးသားကိုဘလောက်ထိနာကျင်ခံစားရခက်စေတယ်ဆိုတာခတ္တာပဲခံစားနားလည်နိုင်ပါတယ်။နောင်နောင်ကဇော်လော်ကြီးမိသားရဲ့ကင်းတယောက်ပါ။ရုပ်ရည်ရူပကမင်းသားရှုံးလောက်အောင်ပြေပြေချောမောလွန်းနေပြီးတော့မြင်မားခန့်ညာတဲ့ကိုနေဟန်တောင်းပိုင်ဆိုင်ထားတယ်။ဂျင်းမောင်မီဒူပြင်းနဲ့တရေကြခင်အနက်ရောင်ကသာအမြဲဝစ်စင်ထားတက်ပြီးတော့နေကမျက်မှန်အဝိုင်းကြီးကိုတက်စင်ထားပါသေးတယ်။ကြည့်လိုက်တာနဲ့မိန်ကလေးတိုင်းကြွေစင်းစီတဲ့ရုပ်စင်ကိုပိုင်ဆိုင်ထားတယ်။မာနာကြည့်ပြီးတော့ရီစပွေတဲ့ကောင်စိုးလေးတယောက်ပါ။ထိုနီတူသစင်းဆိုတာကလည်းဇူးမိသားရဲ့ကွင်းတယောက်ပါ။သူလေးကလူလာတဲ့လောက်ရီစလည်းတော်တော်ရှုပ်ပါတယ်။သစင်ရောနောင်နောင်ရောသူမပါအတန်းတူတွေဖြစ်ကြပေမဲ့သစင်ကထူးထူးခြားခြားသူမတယောက်တည်းဘယ်ပေါင်းတင်ဆက်ဆန္ဒကြောင့်ခတ်တာပါသစင်နဲ့ရောပြီးတော့ကြောင်းမှာနာမည်ကြီးနေရတယ်။ခတ်တာတဲ့မပြင်နိုင်မစင်နိုင်သေးလို့သာပဲနော်။ခတ်တာပြင်လိုက်ရင်အရန်လာသွားမှာ။တေချာကြည့်ခတ်တာသစင်တဲ့အများကြီးချစ်စရာကောင်းနေ။အိုးမဟုတ်တာသစင်ကပိုးလာတာပါ။ခတ်တာသစင်လိုခစ်ဆန်ဆန်ဝစားလိုက်ရင်မလာတော့ဘူးလေ။နောက်ပြီးတော့သစင်ကခတ္တာရဲ့ပြိုင်ပတ်မဟုတ်ပါဘူးအချင်းအရဆုံးတငယ်ချင်းမှလေးပါ
တငယ်ချင်းတွေဆိုတာသိပါတယ်ဒါမဲ့ခတ်တာပူလာတဲ့အကြောင်းကိုပြောပြတာပါခတ်တာမှတေချာကြည့်လေလှလေပဲလေတချို့တော့အတန်းသူလေးတွေရဲ့သစင်မရှိခိုင်မှသူမအနားကိုလာရောက်ပြီးတော့တီတိုလေးချီချူစကားဆိုလာကြခြင်းမှာခတ်တာကတော့သစင်ကိုပြိုင်ပတ်ရဲလို့ဘယ်တော့မှသဘောမထားခဲ့တယ်လို့သစင်ကလည်းအဲ့လိုစိတ်မျိုးလုံးဝမထားခဲ့ပါဘူးသစင်ရဲ့အပြင်းစင်အခြေအတလေးတွေကိုသဘောတကျနဲ့အမြဲတမ်းငေးမောနေခဲ့မိတာလေနောက်ပြီးတော့သစင်ရောခတ်တာပါတယောက်ကိုတယောက်အယံကိုရင်းနှီးချစ်ခင်ကြတဲ့အယံကိုပွင့်လင်းကြတဲ့အတန်းတူတူတငယ်ချင်းတွေပဲလေညနေကြောင်းစင်းလို့အိမ်ပြန်ကြတော့နောင်နောင်ကသူ့မကိုစကားမပြောပါဘူးမာထန်တင်းမာတဲ့မျက်နှာထားနဲ့ကောင်းတာအာယုံဆိုင်ပြီးတော့မောင်းနေတယ်ခတ်တာလည်းသူ့ကိုကြောပေးပြီးတော့ပြင်ပပတ်ဝန်းကျင်စီကိုအကြီးပို့လို့ထားလိုက်ပါတယ်နောင်နောင်ရဲ့နေမသိပါဘူးဘာလို့ငါသစင်ကိုစာမပေးရတာလဲဆိုတော့သစင်ကနေကိုစိတ်မဝင်စားဘူးလေတော်ကြနေကိုသူညင်းရင်နေမယ်နာကျင်အသေးခွဲရမှာတကယ်လို့နေသာသူ့ကိုတကယ်ချစ်တယ်ဆိုရင်ငါမကူညီလဲနင်သူ့ကိုချီးရဲဆိုရမှာပေါ့ခတ္တရဲ့မျက်ဝန်းထဲမှာသစင်းရဲ့မျက်နှာလှလှလေးကိုရင်ယောင်မိရင်နဲ့အားကျနေမိပါတယ်အစစရရပြည့်စုံလို့နဲ့သစင်းရဲ့ဘဝနဲ့သူမရဲ့ဘဝမိုးနဲ့မြည်လို့ကွာဟာလွန်းလာပါတယ်သစင်းရဲ့မိပါတဲ့ကုမ္ပဏီမှာရှယ်ယာအများကြီးပိုင်ဆိုင်ထားတဲ့တတိကြီးတွေပါခတ္တကတော့နောင်နောင်တို့အိမ်ကချမ်းဆောင်ရဲ့သမီးပါဖေဖေဆုံးပါသွားတာသုံးနှစ်ပြည့်ခဲ့ပါပြီ။နောင်နောင်တို့မိဘတွေရဲ့တသက်တာလုံးခြံဆောင်အဖြစ်ယူသားစွာလုပ်ကိုင်ခဲ့တဲ့ဖေဖေကမိတဆိုးသမီးလေးသူမကိုပြုစုစောင့်ရှောက်ရင်းနဲ့မြို့မှာကျောင်းထားပြီးခဲ့တယ်။ခတ္တာရဲ့မိမကခတ္တာဆယ်တန်းနဲ့မှကွယ်လွန်သွားခဲ့တာကြောင့်ရွာမှာမိခင်နဲ့အတူနေခဲ့ရတဲ့သူမဖခင်ရှိရာနောင်နောင်တို့အိမ်ကြီးစီကိုရောက်လာခဲ့ရတယ်။အခုဆိုရင်သူမနောင်နောင်တို့အိမ်ကြီးစီကိုရောက်လာခဲ့တာ၅နှစ်ရှိပါပြီ။ဖေဖေဆုံးတာ၃နှစ်ရှိပြီဆိုတော့နောင်နောင်တို့အိမ်ကြီးထဲမှာသူမတယောက်တည်းဆွေမဲမျိုးမဲနဲ့အထီးကျန်နေခဲ့ရတာ၂နှစ်ရှိနေပြီပေါ့။နောင်နောင်ရဲ့မိခင်ဒေါ်ခတ်မရတော့သူမကိုသမီးအရင်တယောက်နဲ့အရန်ကိုချစ်ခင်ပြီးတော့အလိုလိုက်ပါလေ။ဖေဖေဆုံးပါသွားတာနဲ့နောက်ဘေးတန်းရမှာနေတဲ့သူမကိုချက်ချင်းမဲ့အိမ်ကြီးပေါ်ကိုခေါ်တင်လိုက်တယ်။အဝင်စားအစားစားရည်တောက်တာပါမကျန်ကြောင်စည်တွေပါအစစအရာရာဒေါ်ခတ်မရပဲတာဝန်ယူပေးပါတယ်ဘဝတူတွေမို့ဒေါ်ခတ်ဝေရသူမကိုတနာတယ်တဲ့လီဒေါ်ခတ်မရလဲသူမလိုအသက်ရွယ်မှာမိဘမဲတယောက်ဖြစ်ခဲ့ရတယ်လို့ဆိုဘူးပါတယ်အဲ့ဒီအကြောင်းတရားပဲသူမရဲ့ဘဝအတွက်အစစအရာရာအထောက်ကူရခဲ့တာပဲမဟုတ်လားအင်းကြီးရှိမှကားလေးထိုးရက်လိုက်ပြီမို့အတွေးတွေရက်ပြီးခတ်တာကားပေါ်ကနေဆင်းလိုက်ပါတယ်ခတ်တာငါအတွက်ကော်ဖီတစ်ခွက်ဖြောခဲ့ပြီပါချက်ကိုပေါ်မှာစောင့်နေမယ်ဟုတ်သူမကိုမာကြားပြတာနဲ့ချက်ချင်းဆိုသလိုခြေလန်းကျဲကြီးတွေနဲ့အိမ်ထဲကိုလမ်းဝင်သွားသူကတော့နောင်နောင်ရေပေါ့ခတ်တာတမလေးကိုကြိတ်ချပြီးတော့သူမရဲ့အိမ်ကန်းထဲကိုလွယ်အိတ်ဝင်ထားခဲ့ကကော်ဖီဖြောဖို့မိဖို့ကြောင့်လေးကိုဝင်ခဲ့လိုက်ပါတယ်သူမအပေါ်မှာနောင်နောင်အမြင်မကြည်တာလွဲပြီးတော့အိမ်ကြီးရှင်သခင်ပဲဆိုပြီးနိုင်ထက်စင်းနေရလို့တော့အမြင်မပြုတ်လောက်ခဲ့ပါဘူးတခါတလေသူစိတ်မထင်မှသာမျက်နှာအောက်တိုးတိုးနဲ့အခုလိုမျိုးကော်ဖီခါခါတစ်ခွက်ကိုဖြော်ခိုင်းတတ်ပါလေသိပါလေလေကော်ဖီတောင်းရင်နဲ့နောင်နောင်သူမကိုသစင်နဲ့ပတ်သက်ပြီးမကြည်ဝဲထန်ရွယ်ဦးမယ်ဆိုတာဟုတ်ပေါ့သူကြိုက်ကော်ဖီခါခါလေးတစ်ခွက်ဖြော်ပြီးတော့ချက်ကိုပေါ်ကိုတက်ခဲလိုက်တယ်ထက်ကိုပေါ်ရောက်တော့ထက်ကိုပေါ်ကရေကူးကန်ပေါင်ပေါ်မှာလမ်းလျှောက်နေတဲ့နောင်နောင်ကသူမလာတာမြင်တာနဲ့ကန်ပေါင်ပေါ်ကဆင်းပြီးသူမရှိအောင်ရှောက်လာခဲ့တယ်။ရော့ကော်ဖီ။နေ哦ကော်ဖီခွက်ကိုတခါတည်းရှူသွား။ပြောစရာလည်းရှိသေးတယ်။သိပါတယ်။တချင်အကြောင်းပဲမလာနောင်နောင်။ခတ်တာသူ့ရဲ့မျက်နှာချောချောစီကိုအကြည့်ရောက်မြင်နေဆိုလိုက်ပါတယ်။တစင်းချောင်းဆိုတာတဲ့နေအကြောင်းဆိုရင်လည်းဟုတ်တယ်ဟုတ်ပြောပါမျက်နှာလေးညှိုးပြီးတော့ခတ်တာဇူလိုက်ပါတယ်နေငါ့ကိုကြိုက်နေရလားဟိုမဟုတ်တာနောင်နောင်ရဲ့စကားကြောင့်
သူမစိတ်ကိုနောင်နောင်ရိမ့်မိသွားပြီလားလို့တွေးပြီးစိုးထိတ်စွာနဲ့ကပြားကရလေးခက်တံခေါင်းခပြီးမျက်နှာလေးရဲလျက်ငင်းဆန်လိုက်ပါတယ်ဒါကိုကြည့်ပြီးနောင်နောင်ကပြုံးစီစီလုံးနေပါတယ်ဒါဆိုသစင်းကိုစားပေးပြဟာငါရီစားစားထည့်ရေးပေးမယ်နေငါ့ကိုမကြိုက်တာသေးကြရင်ငါ့ကိုကူညီပေးရမယ်လေခက်တံရဲ့မျက်နှာလေးကိုခက်ဆူးဆူးကြည့်ပြီးတော့သူမေးလိုက်ပါတယ်ခက်တံပင်တယ်လေးကြိတ်ချလိုက်ပြီးတော့ယောက်ျားလေးတစ်ယောက်ကိုအင်ဒရီတိတ်ခါအပြက်ခံပြီးတော့မိမနောက်ဘူးလုံးမဲ့အစားရမှာငါမပအောင်နောင်နောင်နောက်ပြီးတော့နင်သစင်းကိုချစ်ရေးဆိုချင်သူ့ဖုန်းနံပါတ်ငါထဲမှာရှိတယ်နင်ပြောချင်ဖုန်းဆက်ပြီးတော့ပြောလိုက်ပါဒီလိုမှမပြောချင်ဘူးဆိုရင်လည်းငါစာပေးပေးပါမယ်ဩဒါဆိုနင်ကအင်ဒီရရနဲ့အုံပုံကြိတ်ချင်မယ်ဆိုပါတော့လေဟုတ်လားခတ်တာနင်တော့စကြင်အဲ့လိုပုံစံမျိုးနဲ့ငါ့ကိုလာမစပါနဲ့တခြားနီးလန်းနဲ့စနောက်နိုင်နေခတာငိုမဲမဲလေးနဲ့ဇူလိုက်တော့နောင်နောင်ကရီကျဲကျဲမျက်နှာပြင်းနဲ့ဇူလာတာကအဲ့ဒီကိစ္စကိုထားလိုက်ပါသူ့ဖုန်းနံပါတ်ငါ့ကိုပေးနောက်ပြီးတော့စာရောပေးပေးနော်သူ့ကစကားတကားမှမပြောဘူးတော့အစိမ့်တက်တက်ကြီးဖုန်းမပြောချင်ဘူးစာနဲ့ပဲသူ့ကိုချစ်ချောင်းကြိုက်ချောင်းအသေးစိတ်ဖွင့်ပြောပြချင်တာဟာဟုတ်နေခိုင်းသမျှကိုအကုန်လုပ်ပေးပါမယ်ကျေးဇူးပဲဒါဆိုသူ့ဖုန်းနံပါတ်ပေးဟုတ်ကဲ့သူမပြောပြတဲ့ဖုန်းနံပါတ်လေးကိုသူက content list မှာတခါတည်းရိုက်ထည့်လိုက်တယ်ပြီးတာနဲ့ coffee ကွက်ကိုသူမရဲ့လက်ထဲကိုထိုးထည့်ပြီးတော့အိမ်အောက်ထပ်ကိုပြေးဆင်းသွားပါတော့တယ်စိတ်တွေပင်ပန်းမွန်းကျလိုက်တာနောင်နောင်ရဲ့ငုံမဲမဲမျက်နှာလေးနဲ့ခတ်တာတူတူလေးရေရွတ်မိလိုက်ပါတယ်ခတာထက်ကိုပေါ်ကဆင်းလာခဲ့ပြီးတော့ဒေါ်မြောက်ကိုကုညီချက်ပြုတ်ဖို့မိဖို့ဆောင်ထဲကိုဝင်လာခဲ့လိုက်တယ်။ဒေါ်ခတ်မရသူမကိုဘာတကူမှမခိုင်းပါဘူး။သူမကသာအလိုက်တတိနဲ့ဝိုင်းဝန်းချက်ပြုတ်ပေးခြင်းမှာဒေါ်မြောက်ချက်ပြုတ်တာတဲ့သူမရဲ့လက်ရာကိုဒေါ်ခတ်မရပို့ပြီးတော့သဘောကျနှစ်သက်ပါတယ်။ဒေါ်မြောက်အသက်အရွယ်ကြီးလွန်လို့တတိလစ်ပြီးစားနှခါထဲ့မိတာကများတဲ့အပြင်ဟင်းချက်လက်ရာလည်းပေါ့ရွှွှွှနဲ့သိပြီးတော့အဆက်မတည့်လာပါဘူး။သူမရဲ့လက်ရလေးလေးပင်ပင်နဲ့အချက်ပြုတ်အလွန်ကောင်းတယ်လို့ဒေါ်ခတ်မရမကြာခဏချီးကျူးလေးရှိပါတယ်။ဒေါ်မြောက်ကိုဝိုင်းကူချက်ပြုတ်ရင်းနဲ့နောင်နောင်ကြောင့်ကိုခတ်တာတွေးနေမိတယ်။နောင်နောင်ပေါ်မှာစတင်ရင်ခုန်မိခဲ့တဲ့နေ့လေးကကနတ်ဦးဆုံးနောင်နောင်ကိုစတင်တွေ့ရှိခဲ့တဲ့နေ့လေးဆိုရင်ပုံမှန်မှလိမ့်မယ်။မာနာအပြည့်နဲ့နောင်နောင်ရဲ့မျက်နှာချုံချုံကသူမကိုမတူမတန်တလို့အကြည့်တွေနဲ့ကြည်လာခဲ့တယ်။တပားသူရဲ့အရေးအောင်မှာခုကိုးနေရတဲ့သူမရဲ့ဘဝကမတူမတန်တလို့အကြည့်တွေကိုတံပြန်ချေပါဖို့မဝင်ရဲခဲ့ပါဘူး။စိတ်အားတည်ငြိမ်မှုတွေကိုအပြုံးတုတွေနဲ့ဖုံးပစ်ပြီးတော့မတိတလို့နေခဲ့ရတာလည်းအကျဉ်းချင်းအခါခါရဲ့ပါ။အဲ့လိုမတူမတန်တလို့အကြည့်မျိုးနဲ့ပဲနောင်နောက်အပေါ်မှာမြင်မြင်ချင်းသူမဆွဲလန်းရှင်ကုန်ခဲ့ရတယ်ဆိုရင်ပုံမှန်မှလိမ့်မယ်။အဲ့ဒီဆွဲလန်းမြတ်လို့စိတ်ကိုသူသိပ်ခွေဝဲရင်နဲ့မချစ်တယ်လို့ဟန်ဆောင်နေရတဲ့အဖြစ်ကတော်တော်ကိုခက်ခဲပင်ပန်းလာပါတယ်။နောင်နောင်နဲ့အတန်းတူအရွယ်တူတွေမို့တက္ကသိုလ်တက်တော်လဲဒေါ်ခတ်မရနောင်နောင်ရဲ့ကနဲ့အတူတူကြောင်းတက်စေခဲ့တယ်။နောင်နောင်နဲ့အတူတူကြောင်းတက်ရတာကြောင့်သူမကြိတ်ပြီးပြောခဲ့ရပြီမဲ့နောင်နောင်ကတော့သူမပေါ်သိပ်ပြီးတော့အမြင်မကြည်လပါဘူး။ကြောင်းရောက်တာနဲ့သူမကိုကားပေါ်ကဆင်းစီပြီးကျောင်းပြန်ကနေမှပဲကျောင်းပရဝံဝါကနေစောင့်ကြိုနေတတ်ပါတယ်။ကြားချိန်ဒီမှာသူ့ရဲ့မိတ်ဆွေတငယ်ချင်းတွေနဲ့ပဲလက်ပတ်စားတော့ပျော်ပါရင်နဲ့နောင်နောင်ကအချိန်ကိုနေခဲ့ပါတယ်။ကျောင်းတက်စဉ်တလျှောက်လုံးမှာသူမပေါ်နောင်နောင်ရဲ့ဆက်ဆံရေးတွေကသစိမ့်ပြင်းပြင်းရဲ့ပါ။မနှွေထွေးခဲ့ပါဘူး။ဖော်ရွေမှုကင်းခဲ့ပြီးတော့သူ့ရဲ့အစီပါတယောက်လိုပဲပြုမှုဆက်ဆံခဲ့ပါတယ်။ကျောင်းကျိတ်တလျှောက်လုံးသူမအတွက်အဖော်မွန်းဆိုလို့သစဉ်တယောက်ပဲမမမမရှိခဲ့ပါတယ်အခုကျောင်းနောက်ဆုံးနေ့မှာတော့သူမရဲ့တငယ်ချင်းသစဉ်ကိုနောင်နောင်ကချစ်ရေးဆိုလာပါတယ်သစဉ်ရဲ့အချစ်ကိုရဖို့သူမစီကိုစကားတွေအများကြီးပြောပြီးတော့ချင်းကပ်လာတဲ့နောင်နောင်ရဲ့အပြုမှုကိုသူမသဘောချရမှာလားနားကျင်ရမှာလားဆိုတော့မဝေခွဲတတ်တော့ပါဘူးတစ်ဖက်ကသူမတိတ်တကူကျေပူချစ်နေရတဲ့ယောက်ျားသားတယောက်တစ်ဖက်မှာတော့သူမရဲ့ချစ်လာစွာသောတငယ်ချင်းမလေးတကယ်လို့နောင်နောင်နဲ့သစဉ်က
တကယ်ပဲချစ်သူတွေဖြစ်လာခဲ့မယ်ဆိုရင်သူမတကယ်ပဲအာရဝမ်းသာစွာနဲ့လက်ခုပ်တင်းနိုင်မှာမလားဟွန်းမတင်းနိုင်ဘူးဟန်ဆောင်ပြီးတော့လက်ခုပ်မတင်းနိုင်တာငါရဲ့စိတ်ပါသစဉ်ဒါမဲ့တပားသူရဲ့ချစ်ခြင်းကိုတော့စိတ်လေးနဲ့တောင်ရောင်မားပြီးတော့ငါမခွဲပါဘူးငါအသေးတွေဘလောက်အကွယ်နာကျင်နေပါစေငါကြိတ်မိပြီးတော့ခံစားရမှာပေါ့တိတ်တကူချစ်ရတာတောင်ချစ်ခွင့်မရှိတော့တဲ့ဘဝပါလာနောင်နောင်ရဲ့ကန်တရားဖန်တီးလာတဲ့ကန်တရားကိုငါကြည်ကြည်နဲ့နဲ့လက်ခံနိုင်ရမှာပေါ့အဲ့လိုနင်းရဲ့နောင်နောင်ကငါ့ကိုစိုက်နေတာဟုတ်လားကြာတာမိုးကြိုးပါလားခက်တာရဲ့နောင်နေမနက်မှကြောင်ရောက်တော့သစင်နဲ့သူမှစင်းချန်တယောက်လမ်းလျှောက်ရင်းနဲ့နောင်နောင်ကစိတ်ဝင်စားနေတဲ့အကြောင်းသစင်ကိုပြောပြဖြစ်ပါတယ်ဘယ်ရလားငါ့ရဲ့နောင်နောင်ရမှာလေနင်းကိုစိုက်တော့နင်းရဲ့နောင်နောင်ပေါ့ငါနောင်နောင်မဟုတ်ပါဘူးအမေနင်းနောင်နောင်ကိုကြိတ်ကြွေနေတယ်ဆိုတာငါမသိဘူးများမှတ်နေလားခတ်တာဟောဒီနင်းရဲ့မျက်လုံးတွေရဲ့အကြည့်တွေနဲ့အမူအရာတွေကသက်တည်ပြနေတာသိရဲ့လားဟမ်ငါကငါတောင်မသိတဲ့ကိစ္စနင်းကသိနေတယ်ပေါ့လေဟုတ်လားသစဉ်မူသားမတုံတက်တဲ့သူမတောင်အစ်စ်အတွက်နဲ့လိညာတတ်နေပါပြီသိရပေါ့သိဆိုနောင်နောင်ပေါ်ကြည့်တဲ့နင်းရဲ့မျက်ဝန်းကြီးကရိုးမှမရိုးသားတာနောင်နောင်ကိုကြည့်နေလိုက်တာများနင်းရဲ့မျက်ဝန်းကြီးလေတဖြည်းဖြည်းနဲ့လက်လက်ထနေပြီးတော့ကြည်နူးရွှင်ပြနေတဲ့ချစ်ရည်ရွှင်တဲ့အကြည့်တွေနဲ့လေဟဲသူများကိုမဟုတ်တန်တရားခတ္တာမျက်နှာလေးနီတာရဲပြီးတော့သစင်းရဲ့လက်မောင်းလေးကိုခပ်ပွားပွားလိန်ဆွဲလိုက်ပါတယ်အဲ့ဒါအပါဒါအဲ့ဒီနောင်နောင်ကလေငါ့ကိုရီးစားစားပေးမှာဆိုရင်နေလာခဲ့ပေးပါငါအဲ့ဒီကောင်ပညာပေးမလို့ဟဲ့နင်ကလည်းသူ့ကိုကောင်းလို့မခေါ်ပါနဲ့အဲ့ဒီခေါ်ပုံကြီးကရင်ထဲမှာတမျိုးကြီးပဲအောက်သက်သက်နဲ့ကဲကြည်လေအဲ့ဒါကကိုကနေနောင်နောက်ကိုစိုက်နေရပဲသူ့ကိုထင်နေမကြည့်အောင်နားထက်နေပြီနားလို့မဟုတ်ပါဘူးနားထဲမှာတမျိုးကြီးဖြစ်နေလို့ပါဒါနဲ့သူ့ပေးတဲ့ရည်စားစာကိုယူပြီးတော့နင်ကဘလို့ပညာပေးမလို့လဲရင်တယ်လို့လေအသားကြီးတဲ့နင်းရဲ့နောင်နောင်ကိုမချစ်ဘူးလို့ညင်းပြစ်မလို့သစင်းရဲ့စကားကြောင့်ခက်တာလေးဘူးအရှိကြီးကိုမုတ်ထုံမိလိုက်ပြန်ပါတယ်သစင်းနဲ့ပေါင်းသင်းလာခဲ့တာကြပါပဲသစင်းရဲ့စိတ်အခြေအနေကိုအခုတည်းသူမအကဲမခတ်နိုင်သေးပါဘူးသူမကိုသစင်းအယံချစ်ပြီးတော့အယံခင်မင်တာကိုတော့ခက်တာခံစားမိပါတယ်ဒါမဲ့နောင်နောင်အပေါ်ထားရှိတဲ့သစင်းရဲ့သဘောထားကိုတော့ခတ်တာလုံးဝအကဲမခတ်တတ်တော့ပါဘူး။သစဉ်တကယ်ပဲနောင်နောင်ရဲ့အချစ်ကိုညင်းပါလား။လက်ခံပါလားဆိုရအောင်ပေါ့။အတန်းဝင်ချိန်ကျလာပြီမို့နှစ်ယောက်သားစကားရက်ပြီးစာတင်ခန်းထဲကိုဝင်လာခင်းလိုက်တော့တယ်။ညနေကြောင်စင်လို့အိမ်ပြန်ချိန်မှာတော့စိတ်ငြိမ်စွာကားမောင်းနေတဲ့နောင်နောင်ကိုသစဉ်အကြောင်းသူမကပဲစကားဆရပါတယ်။ရေးပြီးပြီလားနောင်နောင်။သစဉ်ကိုပေးမယ့်စာလေး။ပေးတာပေါ့။ညမှာငါရေးရမှာနောင်နောက်ဘက်ကစကားကိုရှေ့မဆက်တော့တာကြောင့်ခက်တာလည်းရှေ့ဆက်မပြောဖြစ်တော့ပဲရေငုံနှုတ်ပိပြီးကြီးရှုမဝနိုင်နဲ့မျက်နှာချောချောစီကိုတိတ်တကိုငေးမောရင်းနဲ့တိတ်တဆိတ်ပဲလိုက်ပါလာခဲ့ပါတယ်ညာတိတ်ဆိတ်နေတယ်သူမအခန်းရဲ့ခြေရင်းဘက်မှာအိမ်အောက်ထဝရန်တာလေးရှိပါတယ်အိမ်မရရင်အဲ့ဒီဝရန်တာလေးဘက်ကိုစိတ်ပြေလက်ပြောင်းသူမလမ်းလျှောက်တက်တယ်အခုကစောင်းတွင်းကာလာမို့အိမ်မရပေမဲ့အီဇက်လွန်းတဲ့တန်ဆောင်ဝရန်တာဘက်ကိုသွားထိုင်ဖို့စိတ်ကူးလေးနဲ့တောင်မသွားရဲပါဘူးစောင်းချုံကြမှာနှွေနှွေထွေထွေကွေးနေရပေမဲ့အိမ်မရတဲ့အဖြစ်ကတော့တော်တော်နေရခက်လာပါတယ်အတီးကျန်အားငယ်တယ်လို့လို့ဝမ်းနဲ့နာကျင်တာလို့လို့နဲ့ခံစားချက်တွေထွေပြားနေတယ်အခုချိန်နောင်နောင်တယောက်သစင်းကိုပေးဖို့စာရေးပြီးလောက်ရောပေါ်လို့တွေးမိပြီးတော့ပင်သက်ဖွားဖွားလေးချမိပြန်ပါတယ်။နောင်နောက်အကြောင်းကိုမတွေးမိရင်တော့သူမရဲ့စိတ်လေးကအမြဲကိုအေးချမ်းနေပါတယ်။သူ့အကြောင်းကိုတွေးမိတာနဲ့ရင်ထဲမှာမိကြီးကအထက်ခံလိုက်ရသလိုချက်ချင်းကိုပူလောင်သွားခဲ့တယ်။မချစ်တဲ့သူကိုဆွဲလန်းတန်းတနေမိမှာတော့ရင်ပူရပြီပေါ့။အတွေးတွေကိုဇွတ်တဲမောင်းထုတ်ပြစ်ပြီးတော့ဆောင်းကောင်းမှုချုပ်ပြီးအိပ်ပြစ်လိုက်တော့တယ်။ဒါမဲ့လုံးဝအိပ်စက်မရခဲ့ပါဘူး။နောင်နောင်ညာနေတဲ့တိတော်တော်နဲ့အိပ်မရခဲ့ဘူး။
သူသစင်းကိုစိတ်ဝင်စားမိပါတယ်။ဒါမဲ့တကယ်လက်တွေ့ရင်တွင်ဖြစ်စကလုံးတွေကိုခြာရေးမယ်လို့ကြံလိုက်တော့စာတလုံးမှထွက်မလာတော့ဘူး။သစင်းကိုလှလို့ပေါ်ပင်အဖြစ်တွဲလို့ရုံတက်တက်ရဲ့ပါ။ချစ်မြန်လို့တွဲလို့ကျင်တော့မဟုတ်ပါဘူး။ဒါကိုသူတည်တည်ချာချာသိနေပါတယ်။ဒါဆိုသူဘလို့မိန်းကလေးကိုစိတ်ဝင်စားမှလဲ။အဲ့ဒီအတွေးဝင်ကိုက်မှာခက်တာရဲ့မျက်နှာလှလှလျောက်သူ့ရဲ့အတွေးတွေကိုခြင်းနဲ့ဝင်ရောက်လာခဲ့တယ်။ခက်တာသူ့ကိုကြိတ်ကျွေနေမှသူသိပါတယ်။သူတွေမဟုတ်ပါဘူး။ကြောင်ကသူ့ရဲ့ဘော်ဓာတွေပါအကဲခက်မိကြတယ်။ခက်တာမင်းကိုကြိုက်နေရတယ်တူတယ်နော်။အချိန်ရှိသေး၍မင်းကိုပဲခိုးကြည့်နေရကွ။တနာပါတယ်။ပြန်ကြိုက်လိုက်ပါလားနောက်နောက်။ရရဆဆခြံဆောင်ရဲ့သမီးကိုငါကပြန်ကြိုက်စရာလား။တူတူတတသစင်းလိုကောင်းမလေးမျိုးဆိုရင်တော့ပြန်ကြိုက်မြင်ကြိုက်မြုံမယ်။အော်သစင်းကလူတိုင်းကြိုက်တဲ့ပေါ်လွင်ထင်ရှားတဲ့အလားနက်မိမယ်လေးလေကွာ။နောက်ပြီးတော့သစင်းကရီးစားပွေတယ်။ခတ်တာကြောင့်မပွေမရှုပ်ဘူးလေ။သူ့ဘာသာအေးအေးဆေးဆေးလေးနေတာကွာ။သူ့အလားကြောင့်အရန်ကိုပေါ်လွင်ထင်ရှားမနေပေမဲ့ရွက်ပုံသီးအလားလိုခေါ်တယ်။လုံးဝမစင်မချေတာပဲနဲ့ original အလားနတ်ရအလှလေးကွာကြည်လီလှနေပဲမြင်းတပြေအလှမဟုတ်ဘူးကွန်းတညအလှကွာဗာလေကွန်းတညအလှဆိုတာဒီလိုလေကွာတချို့မိန်းကလေးတွေရဲ့အလှမြင်းနဲ့ဖြက်ပြေးပြီးကြည့်အောင်တော့ပဲပြုံးစားကြည့်မှလှတာအသေးချာကတ်ကြည့်လိုက်မယ်ဆိုရင်ထင်တယ်လို့မလှတော့ဘူးအဲကွန်းတဝါအလှဆိုတာကြတော့ကွန်းကိုတနှုတ်နှုတ်ဝါနေရင်နဲ့ဒစိမ့်စိမ့်ငေးကြည့်နေရအောင်ဒီလှကြတာအဲ့လိုပဲခတ်တာရဲ့အလားလဲကွန်းတညအလားလို့ပြောချင်တာဒါဆိုသစင်းရဲ့ကွင်းဖွဲ့ကိုအဲ့ဒီခတ်တာမောင်ပေးပြစ်လိုက်လေပေးရရင်ပေးချင်တာပေါ့ကွာမရလို့ပေါ့ကျော်ဝနာသူ့ကိုကြိုးကြည့်ပြီးတော့ဆိုလာခဲ့ပါတယ်သူလည်းပကုံးနှစ်ဖက်ကိုအသာတွန့်ပြစ်လိုက်ပြီးတော့မင်းခတ်တာကိုကြိုက်နေရလားကြိုက်ရင်လည်းငါပြောပေးမယ်လေဘလို့လဲကျော်ဝနာဟေးတကယ်ပြောပေးမလားမင်းတကယ်ပြောနေရနော်အတီပြောနေရတာကွာဒါနောက်ဆရာမမဟုတ်တာကောင်းပြီလေဒါဆိုပြောပေး sorry ပြောမပြီနဲ့ခတ်တာရဲ့ဖုန်းနံပါတ်ငါ့ဟုတ်ပေးဖုန်းနဲ့ရေးစားစကားပြောမယ်ကွာအေးသူ့ရဲ့ဖုန်းနံပါတ်က39သူခတ်တာရဲ့ဖုန်းနံပါတ်ကိုပြောလိုက်တာနဲ့ကျော်ဝနာကွန်တန့်လစ်မှာထချင်းတမ်းမှလိုက်ပါတယ်ကျော်ဝနာရဲ့အမှန်ကန်ပုံစံကြီးကြောင့်သူရဲ့ရှင်ထဲမှာအမျိုးမည်မသိတဲ့ခံစားချက်တမျိုးဖြက်ပြေးသွားခဲ့တယ်။အဲ့ဒီခံစားချက်ကနာကျင်တာလို့လို့ငိုကျင်တာလို့လို့နဲ့ဝေဒနာအမျိုးကိုဖော်ရခတ်နေပါတယ်။အဲဒါကြောင့်သူရဲ့စိတ်တွေကကြောင်းကပြန်လာစဉ်ကလေးကအခုထိထွေပြားတဲ့စိတ်တွေနဲ့အိမ်မရနိုင်ခဲ့ပါဘူး။သစင်းကိုပေးဖို့ရေစားစာကိုလည်းရေးဖို့စိတ်မပါတော့ဘူး။ဒီချိန်ဆိုရင်ခတ်တာကိုကျော်ဝနာဖုန်းဆက်ပြီးတော့ရီစာစကားပြောနေလောက်ပြီပေါ့အတွင်းနဲ့တူပင့်တဲ့အရှိကြီးကိုချလိုက်ပြီးတော့ခတ္တာစီကိုဖုန်းခေါ်လိုက်တယ်ဟယ်လိုနောင်နောင်ဘာပြောမလို့လဲဟိုကောင်နဲ့ကိုရီစာစကားပြောပြပြီလားဟင်ဘဲကောင်လဲငါ့ကိုဘယ်သူမှမပြောပါဘူးအတန်ဘာလို့အရန်တိုးနေရတာလဲမအိတ်ချင်သေးဘူးဆိုရင်ဝရန်တာဘက်ကိုထွက်လာခဲ့ငါအဲ့ဒီဘက်ကိုထွက်လာခဲ့မယ်မိုးချုံနေပြီလေနောင်နောင်နောက်ပြီးတော့ရန်လဲအေးတယ်အေးရင်စောင်းချုံပြီးတော့ထွက်ခဲ့စကားမပေါ်နဲ့ခတ်တာဟင်တဖက်ကနောင်နောင်ရဲ့ဖုန်းလေးချသွားတာနဲ့စောင်းချုံချမှကုန်းထလာလိုက်ပြီးတော့ခြေသားဆောင်ပါလေးတစ်ထည်ကိုကိုဘော်လွမ်းချုံပြီးမှခြေတန်တိုးဖောက်ပါလေးနဲ့ဝရန်တာဘက်ကိုခတ်တာထွက်လာခင်းလိုက်တယ်ဝရန်တာဘက်ကိုရောက်တော့နောင်နောင်ကကြိုတင်ပြီးရောက်နေပါတယ်နောင်နောင်ဘာပြောမလို့လဲသစင်းကိုပေးဖို့စာရောရေးပြပြီလားသစင်းကိုပေးဖို့စာမရေးရသေးဘူးစာမပေးတော့ဘူးဖုန်းနဲ့ပဲဖွင့်ပြောလိုက်တော့မယ်အဲ့ဒီကိစ္စကိုအသာထားအောင်နေုံကပြောစရာရှိတယ်အမှန်တိုင်းပြောတော့ညာဖို့မစင်းစားနဲ့ပြောပါမညာပါဘူးငါတငယ်ချင်းကြော်မနာနေုံကြိုက်နေရဲ့အဲ့ဒါငါ့ကိုပြောခိုင်းနေရနေသူ့ကိုပြန်ကြိုက်မှာလားအိုးမဖြစ်နိုင်တာခတ်တာလို့အခြေနေမဲ့တယောက်ကိုကိုကျော်ဝနာကကြိုက်တယ်ဆိုတာမဖြစ်နိုင်ပါဘူးမယုံဘူးသူကြိုက်တယ်ဆိုတာကိုခတ်တာမယုံဘူးခတ်တာရဲ့အဖြေကြောင့်သူ့ရဲ့စိတ်ထဲမှာကျေနပ်သွားတယ်လို့ဖြစ်သွားရပြီးတော့
အမောင်တို့ကြမှာတက်တဲလေးပြောလိုက်ပါတယ်အေးလေနေပြောတာမှန်တယ်ဟိုကနေကိုအတီးကြိုက်တာမဖြစ်နိုင်ဘူးအပြောကြံတာပဲဖြစ်ရမယ်ဒီတော့နေပြန်မကြိုက်တဲ့ကြောင့်ငါပြန်ပြောလိုက်တော့မယ်ခတ်တာဟုတ်ခတ်တာအကြည့်ရေကိုမစင်စားကျင်သေးတဲ့အကြောင်းပဲနားဝင်သက်သာအောင်ပြောလိုက်ပါဒါနဲ့နေရောသစင်းကိုတကယ်ပဲရေစားစကားပြောမှလားရင်သစင်ကမိုးထက်နဲ့ကြိုက်နေကြတာလေပြောမှလေအခုမပြောသေးတာအရှိန်ယူနေတာသူ့ဘာသာမိုးထက်နဲ့ကြိုက်ချင်တာလေကြိုက်နေကြတာမှမဟုတ်တာသူလဲစိတ်ထဲကကြိုက်ရုံကြိုက်တာပဲလေအတီလဲတွဲဖို့ကြတော့တည်တည်ကြာကြာစဉ်းစားတော့မှာပေါ့ကဲမိုးချုပ်နေပြီအထဲဝင်တော့အရန်အေးတယ်ငါလဲအပေါ်တက်ကိုတက်တော့မယ်ဟုတ်သူရန်တာဘက်ကနေပေါ်ပါတဲ့ခြေလမ်းနေနဲ့အိမ်အပေါ်တက်ကိုတက်လာခင်းလိုက်တယ်စောစောကထွေပြားနေတဲ့ခံစားချက်အစုံကအခုတော့အနှဲငယ်ပေါ်ပါတက်တာသွားတယ်လို့ရှိသွားပါတယ်ဘာကြောင့်ပေါ်ပါသွားရတယ်ဆိုတာကိုလည်းသူအပြေမရှာတတ်တော့ပါဘူးသူ့ရဲ့ကားလေးဝင်လာတော့ခက်တာပါသူ့ရဲ့နောက်ပါနေကန့်လိုက်လာပြီးတော့သူ့ရဲ့ဘေးမှာဝင်ထိုင်လိုက်ပါတယ်ဒီနေ့မှထူးထူးခြားခြားခတ်တာအလှတွေပြင်ထားတယ်လို့သူယူဆမိတယ်။တဏ္ဍာရီကျဲပါပါလေးလိမ့်ထားပြီးတော့အဲ့ဒီတဏ္ဍာချမ်းပေါ်ကနေခရင်ပတ်မုံကိုဖို့ထားတယ်လို့မျက်နှာလေးကဖြူနို့ဝင်မွန်နေကနှကန်းစိုးစိခတ်ပါပါလေးကိုလည်းစိုးထားတယ်လို့သူထင်မိပြန်ပါတယ်။ဒီနေ့မှထူးထူးခြားခြားအလှတွေပိုပြင်ထားပါလား။မဟုတ်မှလည်းတော်ဝနာကြည့်ဖို့အတွက်ပြင်လာတာလားခတ်တာ။ဘယ်ဟာလား။ခါတိုင်းလည်းဒီလိုပဲနေတာပဲလေမဟုတ်တာခါရင်ကတနခါကြမ်းပဲနေတာပါအခုကမိတ်ကတ်တွေပါဖို့ထားသေးတယ်လေနှကန်းတွေပါစိုးထားသေးတယ်အရန်ကိုလှချင်နေရနော်မပြောချင်ဘူးခတ်တာဟမ်မစိုးပါဘူးဆိုဒီမှာတေချာကြည့်ပါလား natural နှကန်းနဲ့တဘာဝတနခါကြမ်းပဲလူးထားတာပါခတ်တာသူ့ရဲ့မျက်နှာလှလှလေးကိုသူ့ဘက်ကိုတိုးကပ်ပြီးတော့မောပင်ပြလာတာကြောင့်သူသူမရဲ့စကားကိုလက်မခံပါဘဲနဲ့ခေါင်းသာရမ်းပြလိုက်ပြီးတော့ကျော်ဝနာကိုကြိုက်ရင်ကြိုက်တယ်ပြောတော့ပြီးမှငါမသိအောင်ခိုးပြီးတော့ရှို့မထနဲ့သိရင်နေနဲ့ငါတွေ့မြင်ခတ်တာမကြိုက်ပါဘူးခတ်တာကြိုက်တဲ့သူကတခြားကောင်လေးတယောက်ရှိပါတယ်အဲ့ဒီစကားကိုခတ်တာမရေတရေလေးဖွင့်ပြောမိလိုက်ပါတယ်အဲ့ဒီကောင်ဘာတူလဲငါလားမဟုတ်ပါဘူးတခြားတယောက်ခတ်တာသူစီကိုမျက်ဆောင်လေးထိုးပစ်ပြီးတော့ဆိုလိုက်တော့သူကပကုံးနှစ်ဖက်ကိုဟန်ပါပါတွန့်ပစ်ပြီးမကူတီကိုလည်းရင်နေလိုက်ပါတယ်။ငါသိပါတယ်။နင်ကြိုက်နေတဲ့ကောင်လေးကိုသိရင်ပြီးတာပဲ။ခတ်တာလည်းထက်စင်သူစီကိုမျက်ဆောင်လေးထိုးပစ်မိလိုက်ပြန်ပါတယ်။ကားလျာကျောင်းရှိရောက်လာပြီးမှစကားရက်လိုက်ပြီးတော့ကားပေါ်ကနေသူမဆင်းလာလိုက်တယ်။ကားရဲ့နားရဲစီကိုကားလေးထားခဲ့ပြီးတော့စာသင်ခန်းထဲကိုသူဝင်လာခင်းလိုက်တယ်။စာသင်ခန်းထဲဝင်လာတော့ကျော်ဝနာကစာသင်ကုန်ကနေပြီးသူ့ကိုမေးဆက်ပြပါတယ်။ဟဲ့ရောင်ခတ်တာကိုမင်းပြောပြလား။မင်းမယ်ဖုန်းဆက်ပြောမှဆို။ဟုတ်တယ်။ကနဦးကတော့ဖုန်းဆက်ပြီးချင်းရင်းဆိုမလို့ပဲ။ဒါမှမပြောရဘူးဖြစ်နေတယ်။ကိစ္စမရှိပါဘူး။ငါကြောင်းပြတာနဲ့မမီးကိုတခါနဲ့ခတ်တာကိုတောင်းရန်ခိုင်းလိုက်မယ်လေ။ဘာကွာကျော်ဝနာကျော်ဝနာရဲ့စကားကြောင့်မျက်မှောင်ကြီးကျုပ်ပြီးတော့သူ့အော်လိုက်တဲ့ပုံစံကိုကြည့်ပြီးပြုံးစီစီဖြစ်သွားသူကတော့ကျော်ဝနာပါလက်မသွားပါနဲ့တငယ်ချင်းရာငါအတီပြောနေတာခတ်တာကိုငါမိဘတွေကိုတောင်းရန်ခိုင်းမယ်ဆိုတာသူ့ကိုငါချစ်နေလို့တော့မဟုတ်ဘူးခတ်တာရဲ့အနေထိုင်လေးနဲ့သူ့ရဲ့ပုံစံလေးကိုမျက်နှာလို့အဲ့ဒါကြောင့်သူ့ကိုငါလက်ထက်ချင်တာပါကွာဟုတ်ပြီတိုက်တဲ့အချိန်လာတောင်းလေထိုးတက်ပေးလိုက်ရုံပဲဟုတ်ပြီလားသူ့ကိုအိမ်မှာကျွေးမွေးပြုစုထားတာအလုတ်တောင်ရှုပ်သေးတယ်ဖြစ်နိုင်ရင်အခုကိုလာတောင်းစီချင်တာဟုတ်ပြီလားအမေအခုသာလာတောင်းစီချင်တာပြောနေတာမင်းရုပ်ကြီးကစိတ်ဆိုးဒေါသထွက်နေတဲ့ရုပ်ကြီးကိုရုပ်ကိုလည်းမှန်နေပြန်ကြည့်လိုက်ပါဦးငနောင်ရဟာစိတ်ဆိုးစရာလားအဲ့ဒီချီးတုံးမှလေအိမ်မောကထွက်သွားမဲ့အရေးကိုငါကစိတ်ဆိုးမနေဘူးတော်ပြီကွာဟိုမှာဆီရလာနေပြီစကားတွေရက်ကြစို့ဆရာစာသင်ခန်းထဲဝင်လာတာနဲ့ကျော်ဝနာနဲ့စကားမပြောချင်တာနဲ့အတော်ပဲဖြစ်သွားပါတယ်ညဝင်းကဘလက်ဘုတ်ပေါ်ရောက်နေပြီမဲ့
စိတ်တရားတော့ခတ္တာစီကိုရောက်နေတယ်ကျော်ဝနာရဲ့စကားတွေကြောင့်ရှင်ထဲမှာတအုံနှူးနေနဲ့ခရခတ်နေတာကိုလည်းသူသိပါတယ်ငါဘာဖြစ်လို့အခုလိုဒေါသတွေထွက်နေရတာပါလဲကွာအန်ကျိလိုက်ပြီးတော့မကြည်မနက်နဲ့တီတိုလေးသူရွတ်ဆိုနေမိပါတယ်တာလောင်းမမေတားကိုတိုင်ပင်စရာရှိတယ်ဗျာဟုတ်ကဲ့မမေဒီနေ့ပဲနောက်ဆုံးနှစ်တက္ကသိုလ်ဆိုင်ပွဲဖြီးပြီးခဲ့တာကြောင့်စိတ်လက်ပေါ်ပါနေခိုင်းသူ့ရဲ့အခန်းဝမှာရက်ပြီးတော့ပြောစရာစကားရှိတယ်လို့ဆိုလာတဲ့မိခင်ကြောင့်အိတ်ကရင်ထံမှာလှဲနေရကနေခက်သွက်သွက်ထလာခဲ့ပြီးမိခင်နဲ့အတူအိမ်အောက်ထပ်ကိုဆင်းလာခဲ့လိုက်တယ်မမေဘာပြောချင်လို့လဲအိမ်ကနေရောက်လို့နေရာကျုံမဲ့ရှိပါသေးတယ်နောင်နောင်လဲမိခင်ရဲ့စကားအဆောက်မဆောင်တော့ဘဲနဲ့အလင်းစလို့မေးလိုက်ပါတယ်ဒီလိုသားရဲ့ဒါလည်းကြောင်းပြပြီးဘွဲယူယုံပဲကြံတော့တာဆိုတော့ဒါပြပြရဲ့အလုပ်တွေကိုဒါကိုယ်တိုင်ဦးစီးပြီးတော့လောက်ကင်တော့လေကွယ်ဟုတ်ဒါလည်းစဉ်းစားထားပါတယ်ဖြပြကအသက်ရနေပြီဆိုတော့သူ့ကိုအနားယူစေချင်ပြီတပတ်လောက်နားပြီးရင်ဒါဆိုင်ကိုဦးစီးတော့မယ်မမေအခုကကြောင်းပြကစားဆိုတော့ခဏအနားယူချင်သေးလို့ပါအေးပါအနားယူရမှာပေါ့ကွယ်ဒါနဲ့ဒီတဲ့အရေးကြီးတဲ့ကိစ္စတောင်းကိုပြောဖို့ရှိသေးတယ်ဟုတ်မမေပြောပါမိခင်ကအရေးကြီးတယ်လို့ဆိုလိုက်တာကြောင့်သူ့ရဲ့ခနာကိုကြီးကမိခင်ရှိရဘကိုစိတ်ဝင်တစားကိုင်းညွတ်သွားပါတော့တယ်တောင်းကိုတတိပြူမိလိုက်တဲ့မိခင်ကပြုံးတုံတုံလုံးနေလိုက်ပြီမဒီလိုလေသာခတ်တောင်းကိုကျော်ဝနာရဲ့မိပါတွေကသူတို့ရဲ့သားနဲ့ပေးစားဖို့ခုနကပဲစကားလမ်းပြီးတော့ကန့်လန့်နေတယ်သာပြမမေဘလို့ထင်မမထားတဲ့စကားပြီမို့မိခင်ရဲ့စကားတွေကသူ့အတွက်မိုးချိုးအပြစ်ခံလိုက်ရတယ်လို့ပါထိန်လန်တုံလို့သွားခဲ့တာပေါ့ဟုတ်တယ်သားဒါလည်းတည်တဲ့အတိုင်းပဲလေခတ္တာရဲ့ဘဝမိမိတို့အရေးကိုခိုးပြီးတော့ရက်တည်နေရရှာတာအမှန်ဆိုရင်မိမိတို့နဲ့ခတ္တာသွေးသားလုံးဝတောဆက်တာမဟုတ်ဘူးလေမိမိကခတ္တာကိုသမီးအရင်လေးတယောက်လိုချစ်ပေမဲ့မမေမရှိတော့တဲ့အချိန်ကျရင်ဒါနဲ့သူ့ကိုမမေလိုဂယုတဆိုင်နဲ့စောင်းရှောက်နိုင်မှာမဟုတ်ဘူးလေဒါနဲ့တချိန်ချိန်မှာမိမယူမှာပဲဒီတော့ခတ္တာရဲ့ဇနာကိုမင်းမြန်တီးခောက်ပြီးတော့သူလက်ခံနေဆိုရင်တော်ဝနာနဲ့မမေပေးစားလိုက်မယ်သားဒါဆိုရင်ခတ္တာရဲ့နောင်ရည်အတွက်မမေလည်းစိတ်အေးသွားရပြီဒါနဲ့ခတ္တာကိုမမေရဲ့ကိုယ်စားစောင်းရှောက်ဖို့မလိုတော့ဘူးမလားသားသူတည်တည်တသာပဲလေဘူးရှိကြီးကိုမှုတ်ထုတ်ပြလိုက်တဲ့အခါမှာမိခင်ကသူ့ကိုစူးစမ်းတယ်လို့ကြည့်လာပါတယ်။ဘလို့လဲတာ။ဒါရဲ့ဇနာရောဘလို့ရှိလဲ။ခတ္တာကိုဒီကိစ္စပြောပြပြီလားမမေ။သူ့ကိုမပြောရသေးဘူး။တောင်းကိုအရင်တိုင်ပင်ကြည့်တာလေတာရဲ့။ဟုတ်။သူ့သဘောထားကိုအရင်မေးကြည့်လိုက်ပါ။သူလက်ခံနေဆိုရင်ဒါလည်းကျော်ဝနာနဲ့သဘောတူပေးရမှာပေါ့။ခတ္တာသဘောကြတာမကြတာတက်ตาหรอตอนน่ะตบไม่จ๋าล่ะตัวตาเยตังเงินอะยังคอกๆจี้เลยตาเยตอนน่ะโตตบจ๋ามาเด้ดาเมขัดตาตบจ๋าไม่จ๋าอดิกะบาเมมี่ตาเปิ่มมันโลน้าจิมี่เอเอตาดาโซเนซอซออนาอยู่ไล่ดอเลยตูเลเพ่นเนจีลันนี่เนี่ยไอ้บอดัดโกตัดลาขึ้นไล่เดอบอดัดยောက်ตาเนี่ยอะคันเนดั้นมวนผิดเป้วารันดาบักโกถั่วปี้စပင်းနေချောင်းကိုလက်ငါးချောင်းနဲ့စိတ်ရှုပ်ထွေးလွန်ပြီးတော့ဒူပါပြစ်လိုက်ပါတယ်။အဲဒီနောက်လေဘူးရှိကြီးကိုလည်းမှုတ်ထုတ်ပြစ်လိုက်တယ်။ခတ္တာနဲ့ပသက်လေးတိုင်းမှာစိတ်ရှုပ်ထွေးရတဲ့အဖြစ်တရားတစ်ချိန်မကနှစ်ချိန်မကအချိန်ချင်းရှိခဲ့လေပြီမို့သူ့ရဲ့ခံစားချက်တွေကိုသူ့တန်တရားရှိလာရပါပြီ။ကျော်ဝနာနဲ့ခတ္တာလက်တွဲဖို့အရေးကဘာကြောင့်သူ့ရင်ကိုဘလောင်စူနေစေရတာလဲ။ဘာကြောင့်သူရှင်နေပူလောင်နေရတာလေသစင်ကိုချီရေးဆိုကြည့်ဖို့အားထုတ်မိလေတိုင်းမှာခတ္တာရဲ့မျက်နှာလေးကသူ့အာယုံထဲကိုတရေဝဲဝဲနဲ့ပေါ်လာနေရပါတယ်တင်ငယ်အားငယ်စေဝင်နေတဲ့အဲ့ဒီမျက်နှာဖူဖူလှလှလေးကသစင်ကိုသူချီရေးဆိုဖို့ဒါစီပိတ်ပင်နေတယ်လို့ခံစားရပါတယ်အဲဒါကြောင့်သစင်ကိုချီရေးဆိုဖို့အစီအစဉ်ကိုအပြီးပိုင်းသူဆွလွတ်လိုက်ရတော့တယ်အခုတပတ်ခတ္တာကိုကျော်ဝနာရဲ့မိပါတွေကလက်ထပ်ဖို့စကားကန့်လန့်လာတာတဲ့ဟိုတယ်လောက
ကျောင်းပီးရင်ခတ်တာကိုလက်ထက်မယ်လို့ဆိုတဲ့တော်နာရဲ့စကားကိုစားနောက်တယ်လို့ပဲသူထင်ခဲ့တာလေအခုတော့အစားအနောက်စကားမဟုတ်ပဲအမှန်ကန်ဖြစ်နေတာကိုသူသိလာရပါတယ်ငါဘယ်လိုလုပ်ရမလဲခတ်တာငါရဲ့နှလုံးသားမင်းနဲ့တော်နာကိုလုံးဝပေးပြီးတော့သဘောမတူနိုင်မှုဖြစ်နေတယ်ငါဘာလုပ်ရမလဲဘယ်လိုဆုံးဖြတ်ရမလဲခတ်တာမင်းကိုချစ်မိနေပြီဆိုတဲ့စကားကိုလည်းငါလက်မခံနိုင်သလိုတပားသူလက်ထဲကိုထိုးပေးဖြစ်ဖို့လဲစံနာမရှိပြန်ဘူးမပေးရဖို့ဖြစ်နေတဲ့ခတ်တာရဲ့ဝရန်တာဘက်မှာညနေတဲ့တည်းသူအတွေးလွန်နေမိပါတယ်ဒါမဲ့ခတ်တာနဲ့ပတ်သက်တဲ့ခံစားချက်ကိုရေရာသေးကြစွာနဲ့အပြေရှာမရဖြစ်ခဲ့တယ်သူ့ဘဝမှာပထမဦးဆုံးအရေးပြညာခြင်းကအခုတစ်ချိန်ကအဆိုးဆုံးပါပဲခတ်တာခတ်တာမယူချင်ဘူးအန်တီအဲ့ဒီစကားကိုခတ်တာအတန်လေးတုံပြီးတော့ဖြေလိုက်မိပါတယ်တမီးမချင်းရမဲ့သူရှိနေလို့မောင်ကျော်ဝနာကိုလက်မထက်ချင်တာလားတမီးဟုတ်ခတ်တာမချစ်သူရှိပါတယ်အန်တီအမတ်မတင်ကြားလိုက်ရတဲ့စကားကြောင့်မယုံကြည်နိုင်စွာနဲ့မင်းသက်သွားရရင်ကိုလေးတဆက်ဆက်တုံရင်ကခတ်တာငင်းဆန်လိုက်ပါတယ်ဒါဆိုဘသူလဲတမီးအန်တီကိုဖွင့်ပြောပြလေတင့်တော်မယ်ထင်အန်တီကပေးစားမှာပေါ့ကွယ်ပြောလို့မရလို့ပါအန်တီရဲ့ဟိုလေခတ်တာတပတ်သက်စိတ်ဝင်စားနေမိတာပါ तू ကခတ်တာကိုလုံးဝစိတ်မဝင်စားပါဘူးအန်တီဒါများတမီးရဲ့စိတ်ပင်ပန်းခံပြီးတော့မျောနေနေသေးတယ်ချီရီချီရန်ကိစ္စဆိုတော့မင်းကလေးဘက်ကစပြီးတော့ဖွင့်ပြောရတယ်ကိစ္စမဟုတ်ဘူးကွယ်တပတ်သက်အစ်ကခံစားနာကျင်ရပါတယ်တမီးရဲ့အဲ့ဒီလိုရင်ထဲကနေထုတ်ပြလိုက်ပါမောင်ကျော်ဝနာဆိုတာကလည်းနည်းနည်းရရမှာမဟုတ်တာအန်တီတို့နီနီချမ်းသာကြွယ်ဝတယ်လေတမီးရဲ့ဖြစ်နိုင်ရင်မောင်ကျော်ဝနာကိုပဲဦးစားပေးစဉ်းစားစီစဉ်နေကွယ်နောင်ကရော तू ဘာပြောလဲရင်အန်တီဒါတမီးသဘောကျရင်လက်ထက်တယ်လေအော်ဒေါက်ခမရဲ့စကားကြောင့်ခတ်တာဆွေဆွေမြည်မြည်လေးညင်းညူမိလိုက်ပါတယ်ရှင်ထဲမှာတိတ်တကူဆွဲလန့်နေရသူဟာလူလူလာလာသဘောတူပေးနေမှာတော့သူမရဲ့ဘဝအတွက်နနောက်စီရအချစ်တည်းကိုရရှိဖို့လမ်းမမြင်တော့ပါဘူးအရန်ကိုနာကျင်ရတယ်နောင်နောင်ရဲ့ငါအတွက်အချစ်ဦးနဲ့အချစ်ဆုံးကနေတယောက်ပဲရှိခဲ့တာပါမမျော်လင့်ရတာမှန်ပေမဲ့လည်းတိတ်တကူလေးတော့မျော်လင့်မိသေးတာပေါ့ငါဘယ်လိုလုပ်ရမလဲအတေခက်မပြောသလိုပဲနင့်ကိုစိတ်ထဲကနေဖဲထုတ်ပြစ်ပြီးတော့ကိုကျော်ဝနာကိုပဲလက်ထပ်လိုက်ရမလားနောင်နောင်ငါဘဝကိုရှင်လျက်နဲ့တည်ရမယ့်အဖြစ်မျိုးငါအဖြစ်မခံနိုင်ဘူးနောင်နောင်နင့်ရဲ့အချစ်ကိုငါမပိုင်ဆိုင်ရဘူးဆိုရင်တောင်မှတိတ်တကူလေးရင်ထဲမှာတင်စီပြီးတော့ချစ်လို့ရသေးတာပဲလေကဲဖြည်းဖြည်းစဉ်းစားပါသမီးရဲ့ဆိုတင်ဒီသမီးကိုမတိုက်တော့မှာဟုတ်သမီးသဘောကျခြင်းနဲ့မှအန်တီယာလက်ထပ်ပေးမှာပါဟုတ်ပြီလားဟုတ်ကဲ့ဒါဆိုသမီးအချိန်ယူပြီးတော့စဉ်းစားအောင်မယ်နော်အန်တီအေးပါသမီးစိတ်အေးထားပြီးတော့ဆုံးဖြတ်ဟုတ်ပြီလားဟုတ်ကဲ့အန်တီခန္ဓာပင်သက်ကြိတ်ချလိုက်ပြီးတော့အန်တီကိုနှုတ်ဆက်ကဧကန်နေရနေထွက်လာခဲ့လိုက်ပါတယ်ရင်ထဲမှာတော့တမင်းမင်းနဲ့နာကျင်နေရတာသူမဘာသာအတိဆုံးပါပဲနင်းမချင်းရမဲ့သူရှိတယ်လို့မေမေကပြောတယ်အဲ့ဒါဟိုတကနေပြောတဲ့သူလားခတ်တာဟုတ်တယ်နေကင်ကဒေါ်ခတ်မေကဒေါ်ဝနာကိစ္စပြောပြီးညဘက်မှာအိတ်မပြောလို့ဝရန်တာဘက်ကိုထွက်ထိုင်မိခိုင်းနောင်နောင်ရောက်လာပြီးတော့သူမကိုအင်တာဗျူးလုပ်နေခြင်းဖြစ်ပါတယ်အဲ့ဒါငါမဟုတ်လားခတ်တာဟွန်းနေမဟုတ်ပါဘူးခတ်တာခေါင်းတဆက်ဆက်ခါရမ်းလိုက်ပြီးတော့ပြောင်းမဲညင်းပြစ်လိုက်ပါတယ်ဟုတ်ပါတယ်နင်ချစ်နေတာငါဆိုတာငါတေချာသိတယ်ခတ်တာနင်ငါ့ကိုပါလို့ဗလိုင်းကြီးသိက္ခာချချင်နေရလဲနောင်နောင်ရေငါချစ်တာနင်မဟုတ်ဘူးတခြားတယောက်ဟုတ်ပြီလားနင်ကျေနပ်တယ်မလားဘာတူလဲသူ့နာမည်ကိုပြောပြလေနာမည်ပြောပြမှငါယုံမယ်ခတ်တာလောင်ပြုံအကြီးနဲ့ဆိုလာတဲ့နောင်နောင်ရင်ဆွဆွဲချက်တယောက်ခတ်တာရဲ့နှလုံးသားကိုတစစ်စစ်နဲ့နာကျင်ခံစားရခက်စီပါတယ်ဒါကိုပိုင်လွတ်လပ်ခွင့်ငါရဲ့ကိုကြီးကိုရာကိစ္စကိုထုတ်ဖော်ပြောဖို့မလိုဘူးနောင်နောင်
ငါမဟုတ်တာသိကြရင်နင်းချင်းနေတဲ့ကောင်းရဲ့နာမည်ကိုထုတ်ပေါ်ပြောရမယ်လေခက်တာရဲ့ဟွန်းမပြောဘူးဘတော်မှသူ့နာမည်ကိုထုတ်ပြောပြမှာမဟုတ်ဘူးဒါနဲ့ကျော်ဝနာနဲ့ငါ့ကိုနင်းသဘောတူရမလားနင်းသဘောတူရင်ငါလက်ထပ်ပါမယ်နောင်နောင်ငါသဘောတူရဲဆိုတာတဲ့နင်းသဘောကြရင်လက်ထပ်လိုက်လေကိုဘဝကိုကိုစိတ်တိုင်စာတိဆောက်တာပဲကောင်းပါလေခက်တာကောင်းပြီလေ ငါပေါ်ပေါအကောင်ဆုံးဖြစ်အောင်လို့ငါရွေးချယ်တိဆောက်ပါရမယ်နောင်နောင်ငါအိတ်ချင်ပြီအထဲဝင်တော့မယ်အင်းအဲ့တော်လေးရရေဝဲလျက်နဲ့အခန်းထဲကိုမပြေးုံတမဲဝင်သွားတဲ့ခတ္တာရဲ့နောက်ကျောလေးကိုငေးကြည့်မိရင်လေဘူးရှည်ကြီးတစ်ချက်ကိုသူမှုတ်ထုတ်ပြစ်လိုက်ပါတယ်ခတ္တာနဲ့တွေ့ရင်စကားအကောင်မပြောတတ်တဲ့သူ့ကိုယ်သူလည်းနောင်နောင်ဒေါသထွက်မိပြန်ပါတယ်အမှန်ဆိုရင် သူမစရာကြားချင်တာဒီစကားမျိုးမဟုတ်ပါဘူးသူမချင်နေတာသူပါဆိုတဲ့အဖြစ်ကိုကြားချင်တာပါသူဖြစ်ချင်တဲ့ဆန္ဒရောဖြစ်တဲ့နဲ့အရာလားဟာတကယ်ဆိုရင်သူမမင်းကလေးလေသူကရောက်ကြလိမ့်မယ်အရက်ွယ်တိတ်ခါကြားစီမယ်အလို့ကိုမင်းကလေးဖြစ်တဲ့သူမလုပ်ပါမလားရှင်နေပူလိုက်တာခက်တာရဲ့ငါကိုယ်တိုင်အခုတည်းတီးကြတဲ့အဖြစ်ကိုရှာမရသေးဘူးတီးကြတာကတော့ငါစိတ်ကို ငါလုံးဝနားမလည်နိုင်တော့တာပဲခက်တာငါဘလို့ရှေ့ဆက်တင်တဲ့သစဉ်ငါကိုယ်တိုင်ငါရဲ့အနာဂတ်ကိုဘလို့ပုံဖော်ရမယ်မှမသိတော့ဘူးသစဉ်ရဲ့တယောက်တည်းစဉ်စားတွေးတောရလွန်လာကြောင့်မခံစားနိုင်တဲ့အစိုးသစဉ်ရဲ့အိမ်ကိုရောက်လာပြီးကြော်နာကိစ္စရောနောင်နောက်ပေါ်ထားရှိတဲ့သူမရဲ့ခံစားချက်ကိုပါပွင့်ပွင့်နေနေမဲ့ရှင်ဖွင့်ပြောပြလိုက်မိခြင်းဖြစ်ပါတယ်ဒီခါသစဉ်က တွေ့တွေ့ကလေးနဲ့ခိတ္တမြဆင်းစားလိုက်ပြီးတော့ဈေးနဲ့သဘောကျဟန်နဲ့တစ်ချက်ပြုံးပြလာတယ်။နင်ကငါ့ကိုအကြံဉာဏ်တောင်းနေဆိုတော့ငါလည်းနင်းရဲ့အနာဂတ်အစင်မှပျော်ရွှင်မှုရရှိဖို့အတွက်အကြံဉာဏ်ကောင်းပေးရမယ်ဆိုရင်ပြောပါအောင်သစင်ရဲ့သစင်ကိုအားကိုးတစည်းပုံစံနဲ့သူမရဲ့လက်မောင်းလေးကိုဆွဲကင်လုပ်ပြီးတော့မေးလိုက်ပါတယ်။နင်ကိုကျော်ဝနာကိုလက်ထပ်ပါဒါမှမဟုတ် နောက်နောက်ရင်ပေးရနေပြေးထွက်လာခဲ့လိုက်ပါခတ်တာဟွန်းငါကျော်ဝနာကိုမချစ်ဘူးလက်လည်းမထက်နိုင်ဘူးနောက်ပြီးတော့နောက်နောက်နားနေလေပြေးမထွက်နိုင်ဘူးငါသူ့ကိုအရန်ချစ်တယ်လေတစင်ရဲ့ဟိုကမှနေကိုမချစ်တာနေရဲ့ခံစားချက်ကိုသူကဂရုမစိုက်ဘူးလေနေကအောက်ကျနောက်ကျခံပြီးတော့သူ့ကိုစောင့်စားနေဦးမှာလားငါ့ကိုစိတ်ဝင်စားတယ်လို့ပြောပြီးစာပေးမယ်ပြောပြီး ပဲမလဲရီးစားစာပဲမလဲတကားမှလည်းဖုန်းဆက်ပြီးတော့ရီးစားစကားမပြောဘူးလေဒီလိုပြက်ပြက်တတမရှိတက်တိမရှိတဲ့လူတယောက်ကိုနင်ကအနာဂတ်ကိုပုံအောင်ပြီးတော့ကြိတ်ချစ်ကြိတ်ခံစားနေမှာလားနောက်ပြီးတော့နင်သူတို့ရဲ့အရေးကိုခိုးနေတဲ့မြတ်သူတို့စကားကိုလိုက်နာမှရေရှိမှအမြင်ကြည့်ကြမှာပေါ့တော်နာကိုလက်မထက်ခြင်းသူတို့အိမ်မှာမနေနဲ့လေခတ်တာသစင်းရဲ့စကားတွေက အမှန်တရားဖြစ်နေတာကြောင့်ခက်တာနာကျင်လွန်စွာနဲ့ကောင်းလေးတစ်ဆက်ဆက်ငြိမ်းပြလိုက်တယ်။ငါဟိုဒေါက်ခတ်မီတို့နေမရသမီးအရင်တယောက်လိုချစ်တယ်လေဟာဒီလိုမျိုးငါပေါ်မှာကောင်းချိုးပြုတ်နေလို့နောင်နောင်တို့မိသားစုအပေါ်မှာပို့ပြီးတော့တန်ရုံးစင်တွဲမိတာပေါ့။ငါနောင်နောင်ရဲ့ပေးရနေပြေးထွက်လိုက်မယ်ဆိုတာနဲ့ငါဘဝတောင်ပြေလွတ်ခံရတဲ့ခွေးလို့နေစရာပုံမှာပျောက်သွားမှာပေါ့တစင်းရဲ့ အဲ့ဒီကိစ္စတွေတိလိုက်ပြီးတော့တင်ငယ်အားငယ်နေမယ်ဆိုရင်နေရချင်တဲ့ပျော်ရွှင်မှုအစ်မကငုံရှို့ပုံကွယ်နေအောင်ပါပဲငါတယောက်လုံးနေပေးမှရှိပါတယ်ခတ်တာရဲ့ငါနေပေးမှရှိနေရပဲနေအတွက်စားဖို့နေဖို့တသက်လုံးပူပန်ကြောင်းကြနေစရာမလိုပါဘူးနေလို့ချင်းနေအတွက်ငါရမယ်အမွေတွေကတိုက်တလုံးကားတစ်စီးပါနေကိုအလကားပေးအောင်မယ်တိလာခတ်တာသစင်ရဲ့ ကျေးဇူးအရင်တင်ပါတယ်တကယ်ချင်းရငါ့ပေါ်မှာအရန်ကိုချစ်ခင်အလေးထားပေးလို့လေဒါမဲ့နေပေးမဲ့ကားတွေတိုက်တယ်ကိုငါမလိုချင်ပါဘူးအပြောလေးနဲ့တည်းကိုငါမှာကျေနပ်ဝမ်းသာမဆုံးဖြစ်နေရပါပြီအေးလေငါရဲ့စေတနာကိုနင်နားလေတယ်ဆိုရင်ငါပေးတဲ့အကြံဉာဏ်နှစ်ခုတည်းကတစ်ခုကိုနင်ယူရမယ်လေဟာအခုလိုအကြံဉာဏ်ပေးတာငါနောင်နောက်ကိုကြိုက်လို့မဟုတ်ဘူးနော်နောင်နောက်ကိုငါမကြိုက်ဘူးငါကြိုက
နောင်နောင်မဟုတ်ဘူးသိပါတယ်တကယ်တယ်မန်တက်တိုင်းတက်ပြနေတယ်နေငါ့ကိုအထင်လွဲမှဆိုလို့ပြောပြနေရတာပါဟဲ့ကဲဒီတော့ငါပေးတဲ့အကြံဉာဏ်ကိုနေအမြန်ဆုံးပဲအကောင့်ထဲဖော်ရခတ်တာအေးပါငါအချိန်မစွဲတော့ပါဘူးနေပေးတဲ့အကြံဉာဏ်ကငါ့ကိုကောင်းစားစေချင်လို့ဆိုတာငါခံစားနားလည်မိပါတယ်သစင်ရဲ့အေးပါခတ်တာအိမ်ပြန်တော့သစင်ကသူမရဲ့ကားလေးနဲ့ကိုယ်တိုင်မောင်းနေပြီးတော့ပြန်ပို့ပေးခဲ့ပါတယ်လမ်းတစ်လျှောက်ဝေခွဲဆုံးဖြတ်ရခတ်နေတဲ့အခြေအနေတွေကိုပြပြင်ပြသားစွာနဲ့ဆုံးဖြတ်ချက်ချနိုင်ခဲ့တယ်အဲ့ဒီအတွက်စိတ်ထဲမှာပေါ်ပါသလိုဖြစ်သွားရတာတော့အမှန်ပါဒါမဲ့နောင်နောက်ပေါ်ချစ်မိတဲ့အချစ်မြတ်တာတွေကတော့တရရဲ့နဲ့ထတူးရွက်ဖွဲ့နောက်ဖွဲ့လျက်ပါပဲခတ်တာအယောင်တာနဲ့လိုအပ်တဲ့အဝတ်တချို့ထုတ်ယူပြီးတော့အဝတ်စားအိတ်ထဲကိုထည့်ထားလိုက်တယ်ပြရနဲ့ဘောပင်နဲ့စာရွက်ပလာပေါ်မှာစိတ်ထဲရှိရာလူတို့ရှင်းမဲ့ခြာရည်ပြစ်လိုက်ပါတယ်ပြီးတော့စာရွက်ကိုမြင်တာနဲ့ခေါင်းရင်းမှာရှိတဲ့ခေါင်းအုံးပေါ်တင်ထားခဲ့လိုက်တယ်ရှင်ထဲမှာမွန်းချက်လွန်ပြီးတော့တစ်ဆိုရေးဖြစ်နေတယ်နောင်နောက်အနာထွက်သွားရတော့မှာပါလားလို့အတွေ့ရောက်မိခိုင်မှာမြေဝန်ကမျက်ရည်စာတွေအိုင်ထွန်းလာခဲ့ပါတယ်ကံတရားပဲပေါ်နောင်နောင်ရဲ့အခုရွေးချယ်မှုကငါအတွက်ကံကောင်းမှုတွေသာပေါ်ပေါက်လာပါစေလို့ငါဆုတောင်းနေပါတယ်ဟာတာခတ်တာအိမ်ပေါ်ကဆင်းသွားပြီတမသူ့အိမ်ရာပေါ်ကဒီစာကိုတွေ့တယ်တာရဲ့ဟာမဖြစ်နိုင်တာမေမေယာသူ့စီကိုစာရွက်တရွက်ကမ်းပစ်လာပြီးတော့ငိုရှိုင်းလိုက်တဲ့မိခင်ရဲ့အပြုတ်မှုကြောင့်သူ့ပါငိုခြင်းသွားရပါတယ်စာကိုကြပြကြောင်ဖွင့်ပေါက်လိုက်တယ်သူ့အန်တီခက်မီခတ်တာကိုကျော်ဝနာကိုလက်မထက်နိုင်လို့အန်တီခက်မီရဲ့စကားကိုနားမထောင်နိုင်လို့ခတ်တာအိမ်ပေါ်ကနေဆင်းသွားပါပြီခတ်တာယောက်ျားနောက်ကိုလိုက်ပြီးတာမဟုတ်ပါဘူးအန်တီဒါတော့ယုံကြည်ပေးပါကံတရားသာကျေးဇူးဆက်ခွင့်ပေးမယ်ဆိုရင်ဆက်မကုန်နိုင်အောင်များပြားလာတဲ့အန်တီခက်မီတို့ရဲ့ကျေးဇူးတွေကိုခတ်တာဆက်ချင်ပါသေးတယ်အန်တီဒီမိန်ကလေးဘာရီစိတ်ယူပေါက်သွားတာပါလဲဆိုင်ရွက်ကိုစုပ်ချေပစ်ပြီးတော့အဝေးကိုပြစ်လိုက်ရင်နောင်နောင်လေဘူးအရှိကြီးကိုမှုတ်ထုတ်ပြစ်လိုက်ပါတယ်ဝန်မနေပါနဲ့မိမိတာသူ့ကိုမတွေးတွေးအောင်ရှာပြီးတော့ပြန်ခေါ်လာခဲ့ပါမယ်အေးပါသားရဲ့ခတ်တာကိုမိမိစိတ်မချဘူးမတော်တရော်လူရန်ကားတွေနဲ့တွေ့မှမိမိစိုးရိမ်နေသားရဲ့ဟုတ်ကဲ့ပါမိမိအရန်လည်းစိတ်မပူပါနဲ့တားသွားပြီအေးအေးသားကားတော့ယူပြီးတော့ခတ်သွက်သွက်ပဲကောင်းမောင်ကသူထွက်လာခဲ့လိုက်တယ်။အခုမှမိမိခတ်တာအပေါ်မှာတော်တော်ကိုတန်ရောစင်ကြီးမှန်သူမြင်တွေးလိုက်ရတယ်။ဒါဆိုရင်သူကိုယ်တိုင်ကရောခတ်တာအတွက်စိတ်မပူဘူးလား။သူနာကျင်စွာနဲ့ပြုံးလိုက်မိတယ်။မိခင်ဖြစ်သူထက်ခတ်တာကိုစိတ်ပူဒေါသထွက်နေမိတာသူ့ဘာသာအတိဆုံးပါ။ဒေါဝနာကိုလက်မထက်ခြင်းနဲ့အိမ်ကထွက်မသွားဘဲနဲ့ငင်းပြစ်လိုက်ရသားပဲ။တော်ဝနာနဲ့ကိစ္စတကူတည်းနဲ့ခတ်တာအိမ်မောကစင်တာမဖြစ်နိုင်ဘူးဟိုနေညာသူမပေါ်မှာသိခါချတယ်လို့ဖြစ်သွားတဲ့သူ့ရဲ့အပြုတ်မှုကြောင့်လည်းပါနိုင်ပါတယ်ငါမင်းကိုဖွင့်ပြဖို့အချိန်ချပြီးခတ်တာချစ်ချင်းတရားဆိုတာတမင်တကာလှုပ်ယူပြီးတော့ချစ်လို့မရမယ်ငါကောင်းကောင်းကြီးတည်သွားပါပြီကွာအမှန်ဆိုရင်ငါလိုချင်တဲ့ချစ်ချင်းမျိုးကဒစစ်လိုအဖက်ဖက်ကပြည့်စုံတဲ့မင်းကလေးမျိုးဒါမဲ့ငါရဲ့နှလုံးသားချစ်နေမိတာခတ်တာဆိုတဲ့အခြေမဲ့နေမယ်မိန်းကလေးပဲနှလုံးသားရဲ့စန္ဒကိုဖိဆန်ပြီးတော့အနာဂတ်တည်ဆောက်ဖို့ငါရဲ့နှလုံးသားခွင့်မပြုဖြစ်နေတဲ့ခတ်တာဒီတော့ငါရဲ့နှလုံးသားငါစိတ်စေစားရအတိုင်းပဲရှေ့ဆက်ကားရတော့မှာပေါ့ကွာထွက်တာလာခဲ့ရတာပါသူ့ရဲ့ကားလေးဦးတီယာမဲနေပါတယ်လူရှင်ရလမ်းဘေးတနေရာမှာကားကိုထိုးရက်လိုက်ပြီးတော့ခတ်တာစီကိုဖုန်းခေါ်လိုက်တယ်စက်ပိတ်ထားရတယ်လားကွာတပန်ခတ်တာနဲ့ရင်းနေတဲ့သစင်းစီကိုဖုန်းဆက်ပြီးအကျိုးကြောင့်ပြောပြကမေးမြန်းရပြန်ပါတယ်သူ့ရဲ့ကိုရင်ကိုရာကိစ္စကိုဝင်ပြီးတော့မဆွဲဖက်သင့်မှုလေးနောင်နောင်သူ့ကိုလွတ်လပ်စွာနဲ့ပြန်တန်းခွင့်ပေးလိုက်ပါသူ့ကိုဘသူမှစွတ်တင်ကြီးယောက်ျားပေးစားနေရမဟုတ်ဘူးသစင်းသူညင်းလို့ရတယ်သူ့ဆန္ဒရှိမှလက်ထက်လို့ပြောထားပြီးသားလေအဲ့ဒါတော့ငါလည်းမသိဘူးအေကန္နာသ
ူချစ်တယ်ဆိုတဲ့ကောင်လေးတယောက်နဲ့များခိုးရနိုင်ပြီသလားမသိဘူးနော်နောင်နောင်သူချစ်တဲ့ကောင်လေးကဘယ်သူဘဝဆိုတာငါတိထားပြီးသားပါတစင်ဟာငါတောင်းပါပါတယ်သူရှိတဲ့နေရာနင်သိတယ်ဆိုရင်ငါ့ကိုပြောပြပါမိမရလည်းသူ့ကိုစိတ်ပူလွန်လို့တငုံငူတည်းဖြစ်နေလို့ပါနင်မိမတယောက်တည်းပဲခတ်တာအတွက်စိတ်ပူနေရလားနင်ရောခတ်တာအတွက်မခံစားရအောင်လားနင်ယောက်ျားလေးဖြစ်ပြီးတော့ချင့်ချစ်တယ်ပေါ့ဟဲ့ပုံရှုပ်ွယ်ရှုပ်နဲ့အုံမုံချစ်မနေနဲ့နောင်နောင်တော်ပြီတစင်နင်ခတ်တာရှိတဲ့နေရာကိုပြောချင်ပြောမပြောချင်နေငါပါတာမတွေ့တွေ့အောင်ရှာတော့မယ်ရှာရှာဘတော်မှတွေ့မှာမဟုတ်ဘူးဟာတစင်းရဲ့စကားတွေကအနာရှိတော့အဆက်တိခံရတယ်လို့သူ့ရဲ့အဖြစ်နဲ့တထက်တဲကြာနေတာကြောင့်သူဆက်ဆက်တိမကန်ဖြစ်ပြီးမာနာနဲ့တင်းခံကဖုံးချလိုက်ခြင်းဖြစ်ပါတယ်ဟမ်ဘာလဲဟာအမတ်မတင်ဝင်လာတဲ့မက်ဆေ့ချ်ကြောင့်ဖုန်းဖွင့်ပြီးတော့ကြည့်မိခိုင်မှာတစင်းစီကမက်ဆေ့ဖြစ်နေတာကိုသိလိုက်ရတယ်ခတ်တာရှိတဲ့နေရာကိုလိမ့်စာအတိအစာပြောပြထားတာကြောင့်စောစောကတစင်းအပေါ်မကြည့်နိုင်တဲ့သူ့ရဲ့စိတ်တွေကအခုချိန်မှာပျော်ရွှင်ပြီးကျေးဇူးတင်စိတ်တောင်ဖြစ်သွားရပါတယ်ဖုန်းကိုခါကြရဲထိုးလိုက်ပြီးတော့ကားလေးကိုခတ်တာရှိရာတိုက်ခန်းစီကိုဦးတည်ပြီးတော့မောင်းနှင်ခဲလိုက်ပါတယ်ခတ်တာရှိတဲ့တိုက်ခန်းရှိအရောက်မှာတစင်းစီကိုမစိပို့ပြီးတော့အကူညီတောင်းရပြန်တယ်တစင်းတငယ်ချင်းခတ်တာတိုက်ခန်းထဲကထွက်လာအောင်လှုပ်ပေးပါဦးသူ့ရဲ့ဖုန်းကဆက်ပိတ်ထားလို့သူမစိပို့လိုက်ပါတယ်တစင်းစီကပြန်စာရောက်မလာပေမဲ့တိုက်ခန်းထဲကပြပြတလဲထွက်လာတဲ့ခတ်တာကြောင့်သူ့ရှင်နေခုံပြီးတော့ပျော်ရွှင်ကြည်နူသွားရပါတယ်ခတ်တာကတော့သူ့ကိုမမြင်ပါဘူးတိုက်ခန်းထဲကထွက်လာပြီးတော့သူ့ရဲ့ကားလေးကိုကြောပေးပြီးတော့အဝေးကိုမျောကြည့်နေပါတယ်သူ့ကားပေါ်ကဆင်းလာခဲ့လိုက်ပြီးခတ်တာစီကိုခတ်သွက်သွက်ရှောက်လာခဲ့ကသူ့မရဲ့လက်တစ်ဖက်ကိုဖမ်းဆွဲထားလိုက်ပါတယ်ဟင်နင်နောင်နောင်ဟုတ်တယ်ငါနဲ့ပြန်လိုက်ခဲ့ပါမေမေနေကိုစောင့်နေတယ်ကျော်ဝနာကိုမယူခြင်းမပေးစားပါဘူးအိမ်ကနေတော့နင်ထွက်မပြေးပါနဲ့မေမေနေကိုအယမ်းချစ်တယ်ဆိုတာနင်သိတယ်မလားဟင်းငါပြန်မလိုက်ချင်တော့ဘူးငါဘဝနဲ့ငါပဲရှိပါစေတော့ငါနင်တို့မိသားစုအပူမပေးချင်တော့ဘူးခိုခတ်ပြီးတော့လည်းမနေချင်တော့နောင်နောင်ရဲ့ဘာလို့လဲနင်ချစ်ရတဲ့ကောင်လေးကနင်ကိုပြန်မချစ်လို့လားသွားပါလူအမြဲတမ်းထိကပါရိကပါနဲ့တိတ်ခါချကျင်နေတဲ့နေ့အနာမှာငါမနေချင်ဘူးနောင်နောင်ခတ်တာရဲ့ပါပြင်မောကိုစီးချလာတဲ့မျက်ရည်တွေကိုလက်နဲ့ဖဲထုတ်ပြီးတော့ညှင်းဆူလိုက်ပါတယ်နောင်နောင်လည်းစုပ်တစ်ချက်တက်လိုက်ပြီးတော့ခတ်တာရဲ့ကိုလေးကိုခါးကနေပွေယူလိုက်ပြီးကားရှိကန်ထဲကိုထိုးထည့်လိုက်တယ်နောင်နောင်ငါပြန်မလိုက်ဘူးနော်နေမလိုက်ချင်လဲလိုက်ရမယ်ဘာလို့လဲဆိုတော့နင်ငါတို့မိသားစုကိုခွဲနိုင်ပြီမဲ့ငါနင့်ကိုခွဲမနေနိုင်ဘူးခတ်တာခတ်တာရဲ့ဘေးကိုတိုးကပ်ထားလိုက်ပြီးတော့သူမရဲ့မျက်နှာလေးကိုစိစိကြည့်ကသူပြောလိုက်ပါတယ်ငါနင့်ကိုလက်ထပ်မယ်ဆိုရောနင်အိမ်ကိုပြန်လိုက်မှလားခတ်တာဟင်နင်ဘာစကားပြောလိုက်တယ်နောင်နောင်ဟုတ်တယ်ငါနင့်ကိုလက်ထပ်ယူမယ်လေဟာနင်ဘဝတစ်ခုလုံးကိုငါတာဝန်ယူတယ်တာဝန်ယူမယ်တယ်လို့ဆိုရင်ရောနင်းအိမ်ကိုပြန်လိုက်မှလားပြောဦးလေနင်ကသူရဲ့စကားကြောင့်အော်ထိနေဟန်နဲ့သူ့စီကိုဗျူးဆောင်လေးကြည့်နေတဲ့ခတ်တာကိုသူပြုံးပြီးတော့ကြည့်နေလိုက်ပါတယ်အိမ်ရောက်ရင်မမေကိုဖွင့်ပြောပြီးတော့မမေလက္ခဏာနဲ့နင်းကိုချက်ချင်းလက်ချက်ယူမယ်ခတ်တာအိုးတော်ပါမချစ်ဖဲနဲ့ငါ့ကိုလက်မထပ်ပါနဲ့နောင်နင်းရဲ့စိတ်ကိုနင်းလှည့်စားမဖြစ်ပါနဲ့မလဲစားတော့ဘူးလေစိတ်ထဲမှာရှိတဲ့အတိုင်းနင့်ကိုလက်ထပ်မယ်လို့ပြောတာပေါ့ငါနင့်ကိုအရန်ချစ်မိနေပြီခတ်တာငါနင်းနဲ့နှစ်ယောက်တဘွားကိုတိဆောက်ချင်တယ်နင်လက်ခံတယ်မလားနင်သဘောတူတယ်မလားယင်ခတ်တာငါ့ကိုဖြစ်ပါအောင်ခတ်တာရဲ့မိသားလေးကိုလက်နဲ့ဆွဲပင့်ယူပြီးတော့သူ့မေးလိုက်တဲ့အခါမှာခတ်တာသူ့ရဲ့လက်ကိုပုတ်ထုတ်ပြစ်လိုက်ပြီးတော့ရှက်သွေးပြာကမျက်နှာလေးအောက်ချသွားပါတယ်ဖြစ်လေးခတ်တာနင်ငါ့ကိုချစ်နေခဲ့တယ်မလားအဲ့လိုပဲငါလည်းနင်ကိုချစ်မိနေတာပဲလေဟွန်းမယုံချင်ဘူးငါမယုံရဲဘူးနင်ငါ့ကိုချစ်တယ်ဆိုတော့ငါမယုံနောင်နောင်
ောင်းပြီလေဒါဆိုလေအိမ်ရောက်တာနဲ့နေရောငါတက်တည်ပြမယ်အခုတော့သွားချဆိုခတ်တာလေသူ့ရဲ့မျက်နှာချောချောမဝင်မရဲလေးမောပင်ကြည့်ပြီးတော့ရှင်ထိတ်ဖို့စွာနဲ့နောင်နောင်တို့အိမ်ကိုပြန်လဲလိုက်ပါလာခဲ့ရပါတယ်ဘလို့တာဘာပြောလိုက်တယ်ဟုတ်တယ်မိမိသားခတ်တာကိုလက်ထပ်ပြရစီသားခတ်တာကိုချစ်တယ်သူကလည်းသားကိုချစ်နေပါတယ်သားတို့ရဲ့အချစ်ကိုကြည်ကြည်ဖြူဖြူနဲ့လက်ခံပေးပါနော်မိမိဩလက်စားတတ်တော့သားနဲ့ခတ်တာတိတ်တဆိတ်ချစ်ဆိုင်နေကြတာကိုတော့ခတ်မရဲ့စကားကြောင့်ခတ်တာရဲ့မျက်နှာလေးရဲပြီးခေါင်းငုံထားလိုက်ပါတယ်ဘလို့လဲမိမိသားနဲ့ခတ်တာကိုသဘောတူပေးမလားသဘောမတူစရာလားသားရဲ့ခတ်တာကိုမိမိကလည်းသမီးလေးရင်းတယောက်လိုချစ်နေရလေသူများလက်ထဲကိုခတ်တာရောက်သွားမယ်ဆိုတာတက်ကို့အိတ်ထဲကိုကို့ဖိတ်တော့မိမိကပို့ပြီးတော့ဝမ်းသာတာပေါ့ဟာဝမ်းသာလိုက်တာမိမိရဲ့နောင်နောင်နဲ့ဝမ်းသာအားရနဲ့ခတ်တာရဲ့လက်လေးတစ်ဖက်ကိုဆွဲယူပြီးစုပ်ချလိုက်တော့ခတ်တာရဲ့မျက်ဝန်းတွေကမျက်ရည်တွေယိုစီကျလာခဲ့ပါတယ်ဒါကိုကြည့်ပြီးတော့မိခင်ဖြစ်သူကပြုံးတုံးတုံးလှုပ်ပြီးအလိုက်တတိနဲ့ဧကန်းနဲ့ရနေထွက်သွားပါတယ်ဒီတော့မှခတ်တာရဲ့ကိုလေးကိုသူ့ရဲ့ရင်ခွင်ထဲကိုဆွဲယူပြီးတော့အာပါတရာတိမ်ကြုံပွေဖန်ပြစ်လိုက်ပါတော့တယ်ရှက်တန်တဲတဲလေးရောက်ခတ်တာစီရနေအသေးရစွာနဲ့ထွက်ပေါ်လာခဲ့ပါတယ်သူ့ရဲ့အချစ်ကိုမယုံနိုင်မှုဆိုတဲ့ခတ်တာရဲ့စကားကိုတက်တည်ပြဖို့မိမိနဲ့ဖေဖေတို့သူတို့နှစ်ယောက်ကိုသဘောတူလက်ခံလိုက်တာနဲ့ချက်ချင်းပဲသူခတ်တာကိုတခန့်တနလက်ထပ်ယူခဲ့ပါတယ်သူရွေးချယ်ခြင်းနဲ့ပုံစံမဟုတ်တဲ့မိန်းကလေးကိုသူလက်ထပ်ခဲ့ရမယ်လို့တကားမှအတွေးမဝင်ခဲ့ပါဘူးအခုတော့သူ့ရဲ့နှလုံးသားကတောင်းဆိုလာတဲ့အဲ့ဒီမိန်းကလေးကိုသူလက်ထပ်ယူခဲ့ရပါတယ်အဲ့ဒီအတွက်နောင်တတရားမရှိပဲစိတ်ချမ်းသာပျော်ရွှင်နေမိတာကိုသူဝင်ခံပါတယ်ဒါဝါသူခတ်တာကိုအရန်ကိုချစ်နေမိလို့ပါခတ်တာအေးတယ်လေစောစောအိတ်ချဆိုဟုတ်ကဲ့အကံပရင်ပေါင်ပေါ်မှာလက်လေးထောက်ပြီးရက်နေတဲ့ခတ်တာကိုနောက်ဆုံးကနေသူမရဲ့ခါလေးကိုခတ်တင်တင်ပွေဖက်ပြီးတော့သူစကားဆိုလိုက်တော့သူမရဲ့ကိုလေးအနှဲငယ်တွန့်ခါသွားတာကိုသူတွေးလိုက်ရတယ်။ကြောပိအနေထားနေခတ်တာရဲ့ကိုလေးကိုသူနဲ့မျက်နှာချင်းဆိုင်ပြစ်အောင်ဆွဲလဲပြစ်လိုက်ပြီးတော့မျက်နှာဖူဖူလှလှလေးကိုရှင်ခုန်တက်မတ်စွာနဲ့မွေးကျူပြစ်လိုက်ပါတယ်။ခတ်တာမောင်းဝင်ချစ်လား။ဟင်ဘယ်ရမောင်းလဲ။ခတ်တာတိလျက်နဲ့တမင်မဲရှက်မျက်နှာလေးနဲ့ပြန်မေးလိုက်ပါတယ်။ဒီကောင်လေးလေမင်းယောက်ျားကိုမောင်းလို့နန်းစားသုံးပြီးတော့ပြောနေရလေ။ဟမ်။နောင်နောင်ကလေ။စတာပါကွာ။မင်းကိုအရန်ချစ်လို့တမင်ရေအောင်စားလိုက်တာပါ။ကဲဒီနေ့ကစားပြီးတော့လေမယားတွေဖြစ်သွားကြပြီဆိုတော့နေနဲ့ငါနဲ့မပြောနဲ့တော့နော်။မောင်နဲ့မိမလို့ပဲနန်းစားသုံးချရအောင်နော်။နော်မိမ။ခေါ်တဲ့လို့ခေါ်ပါတော့နောင်နောင်ရဲ့နင်စိတ်ချမ်းသာမယ်ပျော်မယ်ဆိုရင်နင်ခေါ်ခြင်းတလို့သာခေါ်ပါတော့မိမလို့ပဲခေါ်မယ်ကွာဟုတ်ပြီလားဟုတ်အရန်ချစ်တယ်မိမရဲ့သူရင်ခုန်လိုက်မောတဲ့အပြင်းနဲ့ခတ်တာရဲ့မျက်နှာပူပူလေးကိုအသေးရလွန်စွာနဲ့ငုံမှုကြည့်ပြလိုက်ပြီးပားဖြင့်အေးအေးဆက်ဆက်လေးကိုသူ့ရဲ့နာရန်ကျွန်းကျွန်းကြီးနှိမ့်ုပ်တဲ့အထိနန်းဆိုင်ပြစ်လိုက်ပါတယ်သူမရဲ့ကိုလေးကိုလည်းပွေယူပြလိုက်ခါမျက်ဝန်းနှလားလေးကိုလည်းစီစီကြည့်နေလိုက်မိတယ်။အဲ့ဒီအခါမှာလှပဝိုင်းဆက်လွန်နဲ့မျက်ဝန်းအစုံလေးကမိမိကျသွားခဲ့ပါတယ်။တပြိုင်နက်တည်းဆိုသလိုအခမ်းမိကလေးရှိရာကိုသူ့ရဲ့လက်ကရောက်သွားခိုက်မှတခန့်လုံးမောင်တီကျသွားပါတော့တယ်။မောင်တီကျနေတဲ့အခန်းကြီးထဲမှာသူနဲ့ခတ်တာရဲ့အချစ်မိအိတ်လေးကတော့တဖိတ်ဖိတ်တလက်လက်ထပြီးအချစ်မီလီယံနဲ့ခံလုံးပြည့်လင်းလက်ထွန်းတောက်နေပါတော့တယ်ပရိသတ်တွေကနားစင်ကြရတာကတော့စာရေးသူမိချိုးခိုင်ခိုင်အောင်ရေးသားထားတဲ့နှလုံးသားရဲ့တဏီယာမှာဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်နောက်ရက်များမှာလည်းစိတ်ဝင်စားဖွယ်ရာဇာတ်လမ်းကောင်းများစွာကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်များကကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားကြပါဦးနော်ဒီနေ့မှနားစင်ပေးခဲ့ကြတဲ့ပရိသတ်များအလုံးကိုကျေးဇူးတူပဲတင်ရှိပါတယ်အားလုံးပဲကောင်းသောနေ့လေးဖြစ်ကြပါစေရှင်